Yar King yet no about the chu general at to what wing abiro, a lila thumb up today. I is no chance lead the coup patchine. The Yahoya jet a kind of set shit. A buying a sending net set though. Jesus the name. Buying a sending a stone tema. I to a county ming la a young dog shop your daughter tema. Dinama Adiga, Muijine Tessine, a jungle, Janza de your daughter. So the sending a settle at the set today. So tower up your chain dama, the nip Muya seaching alagao, the impulia and a county paging alagao, Panado tight deal door, Mu counting or punlit domumi. So generally banna tight. Jonji to Mia Piata the media, Banga Bemales or attempt map yet. Amen. Tajang Lolo say, Eka Pia be made 6 years at Jamashivu. The Chudi Banzin on Mapoya, the Kesam Shiv, Ateka Banataima, to know, Puntabu, Crypto, Jabis and not, Eddie Bangani Toquin Aloma, sheep it up yet. Lolo say, Mijimaro, Bama Tama, accounts on Tabagu, Natame Toloyare. Dame, Kong and Bamaro, Akanta Mashi Toloyaba dire. Hallelujah. Dajong thing it banna taiha, a tip mu king, Pide, so Rachel Nala Yame. Banna taiti udo, mu king, point domumi. Tindi, loom you miado a, chingaya do a quint shilling me. To the bagu, pekan nine dotu, pissy me, chinga pe dotu. To the tin a, chingaya do a quint, mashia. So payai a luroga, muijina patelaing, that tell long a treat in a buama manisi chimbu. To the bagu, pekan nine dotu. Chi pe dotu, payaga, pisagin. That don't descend in my pasan a champion, a jana wingy a chamapadiuna. So I send it now set to majaro. Tara piadi tingu a me, my pisibe. Gown pisida with a chin. Tindi all night maniabe. Upon nighta, niado a quint, she like me. So Dimapure, gown a me soraga, wing in painong of you. Upon my door. Chi pe do to her, gown pide, chinga ju do to her, a me pide. Daga, wing in pine, gowns on river mapadi, that Piaga no about dobiore, a jonji to mia at Paya alluro, Muijina patelaing, tingu a me mamatabu, gown pissy melocadita do piapide. Amen. Rajam, gowns uragabale, gungi pe do to tamamo, chinga pe do to. So kuwa judo to mobu to the bagu chi pe dotu eraga gaun pide daga jansaga tua to a net point door yapide dajang dini gaun muiji paima payai alluro a changu dining and paima a yin so chino pyodo ma pide Bajon les or general ngenge grega jagere muiji ne patte a jansi or tinjamu at the mu pide so ding muiji ne patte to be jonji to tema Can you jet a song out there? Can you jet the mushi? The Kuga Balesoro, suffering theory, Damamo, poverty theory local. Sing a jingu, Yonji Swelane, Atape, Hoja Wingare, can you check? Truga Balu, Yonji Lesoro, sing it abe, Gaune, Krian Suin, sing a yame, sing a ma, Ninchame, sing a ma, Payane Nime, Chandayan, Piesi Duame, Payane, we Duame. So that Jonji chet. Daga general Nenge Grega, D time, Jala. Eddie Dine, Jonji retreat, Boadiga, Sopiat that dware. Bajonasoro, Janza Gapura, Tin Jondi time, Tin night pissy. That don't sing a china, Paya, a ludo, pit elu. Mayans were Jonji at dread. A cool general Logama, Krian Sure, Jonji to tet, Mayonji to Ria Pu Kansani at 2 yard. Jonji Turia, Auman Nibido, Mayonji Turia, Apomania to Yade. Taha Paya Agency, Lonwa, Mahobu. Amen.
နောက်ကျွန်တော်အမှုတော်ဆောင်ဒီကိုယ်တိုင်ဖြစ်တဲ့အခါမှာကိုယ့်ရဲ့သိုးတော်စုကိုလက်အောက်မှာကြီးပြင်းလာတဲ့သိုးတော်စုဒီပေါ်မှာလည်းငွေကြီးနဲ့ပတ်သက်တဲ့ရှင်းလင်းသောကျမ်းစာရဲ့အလိုကိုလုံးဝချပြနိုင်ရမယ်ကိုယ်တိုင်ယုံကြည်တဲ့ပြင်သင်ကြားပေးဖို့အရန်အရေးကြီးတယ်ဘာကြောင့်လဲဆိုတော့ဒီနောက်ဆုံးတော့ကာလမှာကြီးမားတဲ့ရိတ်သိမ်းခြင်းတွေရောက်လာမယ်အဲ့ဒီအတွက်များစွာဖယားနိုင်ငံတော်မှာလှုပ်ရှားရတဲ့အများရှိတယ်အင်္ဂလိပ်သင်တန်းဒီအော်လူငယ်ပြုစုပြောထောင်သင်တန်းဒီ worship school နောက် revival crusade ဒီနောက်ကျမ်းစာကျောင်းတွေအများကြီးထပ်လို့မှာဆိုတော့ဒီနောက်ဆုံးတော့ကာလမှာဖယားကသူ့ရဲ့ကြွယ်ဝခြင်းကို transfer လုပ်တဲ့အချိန်ကာလဖြစ်တယ်အင်္ဂလိပ်လိုက wealth transfer လို့ခေါ်တယ်ကြွယ်ဝခြင်းကိုလွှဲပေးလိုက်တာဆိုတော့ကျမ်းစာထဲမှာအချိန်ချင်းကျွန်တော်တွေ့ရတယ်အဲ့ဒီ wealth transfer အီဂျစ်ပြည်မှာအေသီလလူမျိုးတွေနှစ်ပေါင်းဘယ်လောက်ကြုံခံရလဲ400နော်40မုံတော့400ဆိုတော့ဟုတ်ပြီနော်ကိုက short ခိုင်းနေဆိုမရအောင်ဆိုတော့ယောသန်နဲ့ပါထပ်ပေါင်းရတာ430နေပါလို့သူအိမ်မှာကြာသွားတယ်ဆိုတော့အဲ့ဒီမှာလွတ်အားကမရဘူးမောတာပဲအဖတ်တင်နဲ့တနေကုန်တနေကမနဲ့မူလင်းမှုချုပ်အလုတ်လုပ်ရတယ်အုပ်ဖုံးရတယ်ပီရမစ်တွေစောင်းရတယ်ကြောက်တုံးကြီးတွေနော်လူအင်နာနဲ့ပဲမှားရတယ်ဆိုတော့လကတပြားမှမရဘူးဒါပေမဲ့ဖယားကအချိန်တန်တဲ့ခါမှာတမနစ်တဲနဲ့နော်အဲ့ဒီအီဂျစ်ပြည်ရဲ့ကြွယ်ဝခြင်းနှစ်ပေါင်း400မှာမရတဲ့ကောင်းကြီးအားလုံးကိုတရက်ထဲနဲ့ဖယားကလွှဲပြောင်းပေးလိုက်တယ်ဆိုတော့ကိုကဘာကနေပတ်စံလွှဲတာခက်လားဟုတ်ပြီခက်တဲ့ပိုင်းရှိလဲလွှဲတဲ့ပိုင်းရှိဒီချိန်မှာတော့ဘန်ဒီယန်နဲ့မလွှဲဘူးဒါပေမဲ့အဲ့ဒီပတ်စံလွှဲတာကသူ့လမ်းကြောင်းပို့တာအရန်လွှဲတယ်နော်ဆိုတော့သူ့ရဲ့ process ကခက်ကောင်းတယ်ဒါပေမဲ့ဘာအချင်းသူတို့လွှဲတဲ့ကလွှဲလေးပဲဒီဘက်ကနေနော်နာမည်မပုံနဲ့နံပါတ်ဘန်အဲ့ဒီမှာသူတို့ online ကတစ်ချက်ပို့လိုက် send လုပ်တာနဲ့ဒီကနေလွှဲတာဟိုကော့တောင်းကနေထုတ်လို့ရတယ်နော်ဆိုတော့လွှဲတာရန် line ထဲမှာပဲနံပါတ်ကိန်းကနာမည်ပို့လိုက်တာဒါကြောင့်ဖယားကလည်းသူ့ရဲ့ transfer world transfer ဆိုတဲ့ကြွေဝချင်းကိုလွှဲပြောင်းတဲ့ခါမှာတမနစ်တဲ့ဖယားလွှဲပြောင်းနိုင်တယ်ဟာလေလုယာလွယ်လေးပဲနှစ်ပေါင်း400လုံးသူတို့မရခဲ့တဲ့ဆုံးရှုံးခဲ့သမျှတော့ကြွယ်ဝခြင်းအားလုံးတမနစ်ထဲမှာဖယားကသူတို့နှလုံးသားထဲမှာ sand ဆိုတဲ့ခလုတ်နှိပ်လိုက်တဲ့ခါမှာအီဂျစ်လူမျိုးတွေအားလုံးကအေသီလလူတွေအားလုံးသူတို့တောင်းသမျှရွှေငွေအကုန်လုံးမိကန်တစ်သားထဲမှာထဲထားတဲ့တိန်းထားတဲ့အနှစ်အလားတူထားတဲ့ကောင်းကြီးအားလုံးကိုတမနစ်ထဲမှာလွယ်ပြောင်းပေးနိုင်တယ်ဟာလေလုယာဒါကြောင့်ကျွန်တော်တို့လိုက်ဆိုပါနောက်ဆုံးသောကာလမှာဖယားခင်ကြွေဝခြင်းအားလုံးကျွန်တော်အသက်တာထဲမှာလွယ်ပြောင်းပေးမဲ့ကာလရောက်လာပြီထိုကောင်းချီးမင်္ဂလာအားလုံးကိုယေရှုနာမ၌လက်ခံပါတယ်လက်ခုပ်တီးလက်ဖျောက်ချီးမွမ်းအောင်အာမင်ဆိုဖယားလွယ်ပြီးတော့လွယ်လေးပဲနော်တစ်ချက်တည်းနဲ့ရောက်သွားတယ်ဆိုတော့ဒါကြောင့်ဒီနေ့ကျွန်တော်ဒီနောက်ဆုံးတော့ကာလမှာဖယားကအသင်းတော်မှာယုံကြည်သူတွေအပေါ်မှာသူ့ရဲ့ကြွယ်ဝခြင်းကို transfer လုပ်တဲ့အချိန်ကာလရောက်လာပြီဒါကြောင့်ကျွန်တော်တို့ဟာကြိုတင်ပြီးတော့ပြင်ဆင်ထားရမယ်အဲ့ဒီအတွက်ကျွန်တော်ရဲ့ဘူးတစ်တွေပြင်ဆင်ထားရမယ်ဘူးဟောင်းနဲ့ထဲလို့မရဘူးအာမင်ပရိညင်တရားသိရဲ့ကောင်းကြီးကဘူးတစ်ထဲမှာပဲကျွန်တော်ထဲရမယ်ဆိုတော့ဒါကြောင့်ဘာနာတိုက်ငါဖွင့်ပေးမယ်ပြီးတဲ့အခါမှာကောင်းကြီးတွေတွန်းလုံးတဲ့အခါတင်းတော့လူမျိုးများတို့အားချီးငါရသောအခွင့်ရှိလိမ့်မယ်ချီးငါပေးနိုင်တယ်ဆိုတာကကိုယ်မှလည်းလူလုံလောက်တယ်ပူရှန်တဲ့အတွက်ကြောင့်သူတစ်ပါးကိုထပ်ဆင်းပြီးတော့ကိုယ်စဲနေစီးစင်းစေတဲ့ရှန်ထွက်တဲ့ကောင်းကြီးဒါကဖယားအကြံစီအလိုတော်နဲ့ကိုက်ညီတဲ့အရာဖြစ်တယ်ဒါကြောင့်တုတ်တန်ထဲမှာပြောတယ်မတရားသောသူစီးပူးထားတဲ့ဥစ္စာအလုံးဟာတဲ့ဖြောင့်မတ်သောသူများအတွက်ဖြစ်တယ်ဒါကြောင့်တခါတာကျွန်တော်ကမချီမနှက်ဖြစ်တတ်တယ်နော်မနာလိုစိတ်ရှိတတ်တယ်ဟာငါတို့ခရိယန်နေကြတော့စင်ရင်လိုက်တာစုပ်ပြတ်တတ်နေတယ်ဖယားမသေးတဲ့သူကြတော့တဆင်ပြီးဆိုအိမ်ပေါင်းများစွာမြေကွက်ပေါင်းများစွာအကောင်းစားတွေနဲ့ကြွယ်ဝလိုက်တာလို့တခါလေကျွန်တော်ငင်းညိုတတ်တယ်ဒါပေမဲ့ကိစ္စမရှိဘူးဒီလူအချက်ကိုနားလဲရင်ဟုတ်တယ်မင်းတို့များများစုထားဘာကြောင့်လဲဆိုတော့မတရားသောသူဆိုတဲ့လူတွေစုထားသမျှဘာနာအားလုံးဟာတဲ့ဖြောင့်မတ်တဲ့ဖယားသားသမီးများအတွက်ဖြစ်တယ်ဒါကြောင့်နှစ်ပေါင်း400လုံးအီဂျစ်လူမျိုးတွေကစုထားပေးတယ်သူတို့ထဲမှာတိန်းတန်းအောင်စားတာနဲ့ကုံမာဆိုလို့ဖယားကစုထားပေးတယ်နှစ်ပေါင်း400ဆိုအချိန်တန်တဲ့ခါမှာတစ်ချက်တည်းနဲ့လွဲပြောင်းပေးလိုက်တယ်နော်ဆိုတော့တကယ်ကိုမသေးနိုင်လောက်အောင်အလွန်
ကြီးစွာသောစီးစိမ်နဲ့ဖခင်ကထုတ်ဆောင်ခဲ့တယ်ဒါကြောင့်သူတို့ချမ်းသာတာဒီမနာလိုစရာအကြောင်းမရှိဘူးစိတ်ပြည့်စရာအကြောင်းလည်းမရှိဘူးငါတို့ဘုရားသားသမီးတွေကြတော့အမလေးအိမ်တစ်ဆောင်ဆောက်ဖို့ကစာရှောင်လိုက်ရဖင်ကောင်းပြီးတော့ဒူးထောင်းလိုက်ရဆိုပြီးတော့မငီးတွားတယ်သူများတွေကျတော့လွေလိုက်တာတခါတည်းတိုက်၄-၅လုံးစောက်တာ10ထပ်တွေနော်ရန်ကုန်မှာဆိုရင်အထပ်ပေါင်းများစွာမြင့်တဲ့ဟိုတယ်တွေစောက်လိုက်တာပိုင်ရှင်က1ယောက်လောက်ပဲနေရာပေါင်းများစွာသူတို့ရှိတယ်ဒါကြောင့်တခါတာဖះเจ้าတွေစောက်တဲ့ကစိတ်တူရဲ့ဖះရှိမှာကိုတော့ငါတို့ကျခစ်လိုက်တာပေါ့နော်ဟိုလူငွေကောက်ဒီလူငွေကောက်ယုံငယ်ချင်းကဒီ order လိတ်ကောင်းထွက်တော့သူတို့ကျတော့လွေလိုက်တာအမျိုးနေရာမျိုးစုံမှာမြတ်သူတို့စောက်တဲ့ဟိန်းနေအောင်စောက်ထားတာဒါပေမဲ့ဘလို့လဲတခါလေစိတ်ထဲမှာညှိတွားတဲ့ချိန်ရှိတယ်ဒါပေမဲ့ကျမ်းစာပြောတယ်မတရားသောသူစုထားတဲ့ဘဏ္ဍာဟာဖြောင့်မတ်သောသူများအတွက်ဖြစ်တယ်ဟာလေလုယာနှစ်ပေါင်း400စုထားပြီးတယ်အဲ့ဒီနှစ်ပေါင်း400မှာတော့မတရားတယ်လို့တော့ဖြစ်တာပေါ့ငါတို့ကအလုတ်ပဲလုပ်ရတယ်ငါတို့ကနင်းကန်စူးစမ်းပြီးတော့ပတ်စံရှာတယ်ဒါပေမဲ့တခုမှလှုပ်တလောက်အခမရဘူးလို့ညှိတွားစရာဖြစ်တယ်ဒါပေမဲ့ဖယားတကယ်ချင်းချက်တော့ချင်းကာလာရောက်တဲ့ခါမှာတစ်ချက်တည်းနဲ့တမနက်တည်းနဲ့အဲ့ဒီစီးစိမ်ပန်နာအလုံးတူထားတဲ့အေဂျစ်ရဲ့ကျွေးဝချင်းအလုံးဖယားတခင်ရဲ့နိုင်ငံထဲမှာရောက်လာတယ်တန်ရှင်းသူတွေထဲမှာရောက်လာတယ်ဟာလေလုယာဆိုတော့အဲ့ဒီကြောင့်စဉ်းစားလိုက်ဒါဆိုအဲ့ဒီရွှေတွေငွေတွေကဘာအတွက်လဲပေါ့နော်သူတို့သွားတဲ့နေရာကလည်းဟိုတော်ထဲမှာဝါပါညာဒီကပင်လေကိုစားတော့ဆိုင်လဲတော်ထဲမှာမရှိဘူးနော်စားပြေလည်းမရှိဘူးဟိုမှာဈေးထဲမှာရောင်းတဲ့ကျုပ်ကစော်လည်းအဲ့ဒီမှာမရှိဘူးဆိုအဲ့ဒီပတ်စံนี่ဘာဖြစ်လို့ဘုရားကအရှံအပဲကောင်းကြီးပေးထားတယ်လဲဆိုတော့အဲ့ဒီမှာသူ့ရည်ရွယ်ချက်တစ်ချိန်မှထင်ရှားလာတယ်ဘယ်ချိန်မှထင်ရှားလာလဲဆိုတော့ကဲခုတဲတော့စောက်တော့မယ်ဆိုတဲ့အခါမှာခုနနော်မင်းတို့အီဂျစ်ကနေရခဲ့တဲ့ကောင်းကြီးတွေမင်းတို့အတွက်ပဲမဟုတ်ဘူးနော်အခုပေးမဲ့ချိန်ရောက်ပြီကဲအလူထက်ဆိုတဲ့အခါမှာအဲ့ဒီ fun rate တစ်ချက်လို့တာလုံးဝရှမ်ပယ်တဲ့အရင်အလှဆုံးအတန်းအဆုံးတော့အိမ်တော်တီဆောက်ဖို့ရန်အတွက်ဖြစ်လာတယ်ဒါကြောင့်တဲကန်ရမှာစူပါမားကတ်လည်းမရှိဘူးကုန်တိုက်လည်းမရှိဘူးနော်အထည်ဆိုင်လည်းမရှိဘူးစားတောက်ဆိုင်လည်းမရှိဘူးဆိုတော့ဒါမဲ့ဖခင်ကဘာဖြစ်လို့အဲ့ဒီကြွယ်ဝခြင်းပေးတယ်လဲဆိုတော့အဲ့ဒီတဲကန်ရအလဲမှာဖခင်ကျင်းဝတ်မဲ့ဗိမာန်တော်ကိုတီဆောက်ဖို့ဖြစ်တယ်ဒါကြောင့်နောက်ဆုံးကာလမှာကျမ်းစာပြတမန်တော်ထဲမှာလာပြောတယ် I will restore the fallen tent of David လဲလျက်ရှိသောဒါဝိဒ်ရဲ့တဲတော်ကိုငါပြန်ပြီးတော့စောက်တည်မယ်ပြန်ပြီးတော့တည်ဆောက်မယ်ပြန်ထူထောင်မယ်ဒါဝိဒ်တဲတော်လို့ပြောတဲ့ကတော့ဒါမျိုးတဲကိုပြောတာမဟုတ်ဘူးနော်ဆိုတော့ဆရာကြီးမြတ်တော့တဲပိတ်သိရှိတော့တပည့်အလုံးနဲ့နေရာတိုင်းမှာတဲတွေစောက်ကုန်ကြသူတို့ဒူကောင်မှာစားတော့လည်းတကယ်တဲဆုံးနေပဲနော်နွားချန်လိုလိုကြက်ချန်လိုလိုနဲ့စားခဲ့တယ်ဆိုတော့ကိုယ်လည်းအားလုံးနဲ့အဲ့ဒီပိတ်သိနဲ့ဆက်6ဆက်သွားပြီနေရာတိုင်းမှာတဲတွေတွေ့ရမယ်ဆိုတော့ဒါဝိဒ်ရဲ့တဲလို့ပြောတဲ့ခါမှာဖခင်ကအဓိကဘာကိုရည်ငင်းတယ်လဲဆိုတော့မျက်မှောက်တော်ကျိန်းဝတ်တဲ့နေရာပြောတာဒါကြောင့်အဲ့ဒီဒါဝိဒ်တဲတော်ကဘာလဲဆိုတော့လူတစ်ယောက်ယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တာနဲ့သူ့အထဲမှာတန်ရှင်တော်ဝိညာဉ်တော်ကျိန်းဝတ်သွားတယ်အဲ့ဒါကသူ့ရဲ့ဖခင်ရဲ့ဗိမာန်တော်ဖြစ်သွားတယ်ဒါကြောင့်ဖခင်ကအဲ့ဒါမျိုးဗိမာန်တော်ပေါင်းများစွာတူချင်းဗိမာန်တော်လည်းဟုတ်တယ်အဓိက building မဟုတ်ဘူးသူ့ရဲ့မျက်မှောက်တော်တည်ဆောင်တဲ့လူအလုံးစုဝေးတဲ့အရက်ကဒါဝိဒ်ရဲ့တဲတော်ဖြစ်တယ်အဲ့ဒီနေရာမှာတော့24နဲ့အမြဲတမ်းချီးမွမ်းခြင်းနဲ့ပြည့်တယ်ဟာလေလုယာကျွန်တော်ဒီချိန်မှာချီးမွမ်းနေအနောက်တိုက်နိုင်ငံတွေမှာအိတ်နေတယ်ဒါပေမဲ့ကျွန်တော်အိတ်တဲ့ခါမှာတို့ကပြန်ချီးမွမ်းနေပြီဆိုတော့ Monday to Friday Saturday Sunday ကဘာကြီးတစ်ခုလုံးရှင်ကြည့်မယ်ဆိုတော့ချီးမွမ်းခြင်းကဘယ်တော့မှမပြတ်တော့ဘူးဒါကြောင့်ဘုရားတခင်ကလူတစ်တိများစွာထဲမှာသူ့ရဲ့အိမ်တော်တည်ဆောက်ပြီးတော့သူကိုယ်တိုင်ကျင်းဝတ်မဲ့ဗိမာန်တော်ကိုဘုရားကတည်ဆောက်ဖို့ရန်အတွက်နောက်ဆုံးကာလမှာသူ့ရဲ့ကြွယ်ဝခြင်းကို transfer လုပ်မှာဖြစ်တယ် hallelujah အဲ့ဒီရည်ရွယ်ချက်အဓိက big picture ပေါ့နော်အဲ့ဒီအဓိကပန်းတိုင်ဖြစ်တဲ့မှန်ကန်တဲ့ခံယူချက်အဲ့ဒီပုံရိပ်ကိုခင်ဗျားထဲမှာတကယ်ရှိပြီဆိုတော့ရွှေငွေဆိုတာကပြဿနာမဟုတ်တော့ဘူးကျွန်တော်ကအဲ့ဒီတဲကန်ရဲဆိုတဲ့တည်နေတဲ့၆တွေ့တဲ့လောကကြီးမှာဘုရားခင်ကျင်းဝတ်တဲ့တနည်းအားဖြင့်ယုံကြည်သူလူတစ်ဒီပျောက်ဆုံးသောဝိညာဉ်များစွာရိတ်သိမ်းဖို့ဆိုတဲ့အဲ့ဒီရည်ရွယ်ချက်နဲ့သာနှလုံးသားထဲမှာအပြည့်ရှိပါအဲ့ဒီရည်ရွယ်ချက်နဲ့စီးပွားလုပ်ပါအဲ့ဒီရည်ရွယ်ချက်အဲ့ဒီနှလုံးသားနဲ့အမှုဆောင်ပါအဲ့ဒီရည်ရွယ်ချက်နဲ့ပတ်စံရှာပါလုပ်တဲ့နေရာတိုင်းမှာဘုရားကဘုန်းတော်အတွက်ဆိုတစ်ခုမှချမ်းသာမဟုတ်ဘူးအားလုံးတင်းစီမှာ transfer လုပ်လာမယ်
hallelujah hallelujah ဒါအတိကသူ့ရဲ့ blessing of purpose ကောင်းချီးမင်္ဂလာပေးထားရခြင်းရဲ့ရည်ရွယ်ချက်မှန်ကန်ပြီဆိုရင်အဲ့ဒါပွဲသိမ်းတယ်ဒါကြောင့်ဒီဒါနဲ့ပတ်သက်ပြီးအရင်တော့ကျွန်တော်မသိတဲ့အတွက်ကြောင့်ခရိယန်ဆိုတာဆင်းရဲရမယ်ဆင်းရဲမှနှိမ်ချမယ်ဆင်းရဲမှဖယားနဲ့နီးမယ်ဆိုတဲ့မာရွတ်နဲ့တွင်တင်ချက်ထဲမှာကျွန်တော်ကပိတ်မိနေတယ်တကယ်တော့နှိမ်ချခြင်းမာနမာနကြီးခြင်းဆိုတာကရှိခြင်းမရှိခြင်းကြွယ်ဝခြင်းဆင်းရဲခြင်းနဲ့မဆိုင်ဘူးအမှုတော်ဆောင်လာတဲ့ကလူမျိုးပေါင်းစုံနဲ့ဆက်ဆံရတယ်အယံချမ်းသာတဲ့သူတွေလည်းပေါင်းရတယ်အယံဆင်းရဲတဲ့အတင်းတို့တင်သားတွေလည်းပြုတ်ဆိုရတယ်ဆိုတော့အဲ့ဒီမှာအများကြီးတွေ့လာခဲ့တာကအယံချမ်းသာပြီမဲ့အယံနှိမ်ချပြီးတော့ဖယားကိုချစ်ပြီးတော့ဖယားအတွက်ဘာမှမဆိုပေးဖို့အစဉ်ရှိတဲ့တထေးဒီခရိယန်တွေများစွာရှိတယ်ထိုနည်းသူအလွန်ဆင်းရဲပြီမဲ့အယံနှိမ်ချတဲ့ယုံကြည်သူများစွာတွေ့ခဲ့တယ်ဒါပေမဲ့တချို့လည်းတွေ့ရစန့်ကျင်ဘက်နည်းနည်းအိတ်ဖောင်းတာနဲ့နော်မြောက်ကြောဖြစ်ပြီးတော့မာနကြီးတဲ့အဖွဲလည်းရှိပါတယ်ထိုနည်းသူအလွန်ဆင်းရဲပြီးတော့အယံမာနကြီးပြီးတော့ခေါင်ခိုက်တဲ့နော်ဆင်းရဲသားလည်းရှိပါတယ်ဒါကြောင့်နှိမ်ချခြင်းဆိုတာကဆင်းရဲချမ်းသာနဲ့မဆိုင်ဘူးလူတဦးချင်းစီရဲ့နှလုံးသားကိုဖယားကိုဘယ်လောက်ပြုတ်ပြင်ခွင့်ပေးတယ်လဲဆိုတဲ့အပေါ်မှာပဲမူတည်တယ်ဒါကြောင့်ကျမ်းစာပြောတယ်နောက်ဆုံးသောကာလဒီအချိန်ကာလမှာဖယားကငွေကြီးနဲ့ပတ်သက်အလိုတော်ကတော့တင်းကိုအမီးမဖြစ်စေဘူးကောင်းဖြစ်စေမယ်ဟာလေလုယာအာမင်ဒါကြောင့်ခုနပထမအတွေးခေါ်တော့ဆင်းရဲခြင်းဟာဖယားအလိုတော်ဖြစ်တယ်လို့ယူဆတဲ့ခရိယန်အသက်တာနော်ဒါကြောင့်အဲ့ဒါမျိုးလူတွေကအမြဲတမ်းဘာကိုစန့်ကျင်တယ်လဲဆိုတော့ဆရာတော်ဟောလန်ကောင်းကြီးအကြောင်းပဲလိမ့်ပင်ဟောနေတယ်ဆရာတော်ဟောလန်ပတ်စံအကြောင်းပဲဟောနေတယ်အဲ့ဒီလူတွေပတ်စံမလို့ချင်ဘူးလားမေသွားပေးကြည့်တခါတည်းဝမ်းတာတတိလေးမဲ့ဖွဲ့တယ်နော်မလို့ချင်တယ်လို့ပါလို့ねပြောချင်တာကသူတို့ကအောင်မြင်ခြင်းကို against လုပ်တယ်နော်စန့်ကျင်တယ်ကြွယ်ဝခြင်းနှုတ်ကပတ်တော်ဟောရင်စိတ်ဆိုးတယ်သူ allergic ဖြစ်တယ်မတည့်ဘူးသူတို့နဲ့နော်သူတို့မှာဆင်းရဲရမယ်အကြောင်းပြချက်သူတို့မှာများရှိတယ်ကျမ်းစာထဲမှာဘာဖြစ်လို့ဆင်းရဲရမလဲဆိုတော့သူတို့ရဲ့ယုံကြည်ခြင်းအထောက်ကိုပြုမဲ့နှုတ်ကပတ်တော်များစွာရှိတယ်အဲ့ဒီဖွင့်ထဲမပါဘူးဖျားရှင်ကောင်းကြီးပေးပါစေဘာကြောင့်လဲဆိုတော့တင်ယုံတဲ့တိုင်းတင်းစီမှာဖြစ်လာမှာပဲဒါပေမဲ့ကျွန်တော်တတိထားမှာကကျွန်တော်တို့ရဲ့ယုံကြည်ခြင်းဒီနှုတ်ကပတ်တော်နဲ့ကိုက်ညီဖို့လိုတယ်ခရစ်တော်ပေါ်မှာတည်ဆောက်တဲ့ယုံကြည်ခြင်းဖြစ်ဖို့လိုတယ်အာမင်ဆိုတော့တခါအတင်းသားတယောက်အဖွဲတယောက်သူကချီပေါက်သွားတယ်တိန်း1500အဲ့ဒါဖုန်းလာဆက်တော့ချီဆိုင်ကဖုန်းဆက်တော့အရန်တခါမှသူကတိန်းကနန်းစမကင်ဘူးလေနော်ဒီဟာကနန်းထောင်ကနန်းဆိုတော့တိန်း1500ပေါက်ပြီဆိုတာတည်င်းလေးရရောအရန်ဝမ်းတလွန်တတိလစ်သွားတယ်စီယုံရောက်တယ်ချက်ချင်းပဲမိသားစုတင်းတို့ဆရာဖုန်းဆက်တယ်တင်းတို့ဆရာလဲညမူချုပ်ကြီးမှာချက်ချင်းသွားစီယုံမှာသွားဆုတောင်းပေးဆိုတော့ဆရာဝန်ကြီးလည်းဟိုတေချာပြုတ်ဆိုတော့မနေ့ကျတော့တတိလဲလာပြီးတော့ဂျမ်းမာသွားတယ်အဲ့ဒါတင်းတို့ဆရာလည်းတွေ့ရောအရန်ဝမ်းသာတာတင်းတို့ဆရာကဆုံးမတာပေါ့နော်တမန်တရားနေကြီးဒေါ်တင်ညိုမင်းကဘာဖြစ်လို့နော်အဲ့ဒီထီတွေသွားထိုးတာလဲအဲ့ဒါကျန်းစာနဲ့မငီဘူးနောက်ဝမ်းသာတဲ့စိတ်ကိုထိန်နော်အဲ့လောက်ကြီးတတိလစ်အောင်အဲ့လောက်မလုံရဘူးမိမိစိတ်ကိုတေချာတမန်တရားနဲ့ထိန်ရမယ်ပါငယ်ပဲဟုတ်ပါတယ်ဆရာရဲ့တဲ့ကျွန်မလည်းအိမ်နာမှာထီရောက်နေတော့နောက်ဆုံးလက်ချံလေးကိုငေပေးပါဆိုတနာလို့ဝယ်လိုက်တာတဲ့ဆိုတော့တမင်တကာတောထိုးတာမဟုတ်ပါဘူးတဲ့အခုတော့တဲ့အမေပေးတဲ့အသက်မရှိပါဘူးတဲ့ဆရာဆုတောင်းပေးလို့ဆရာပေးတဲ့အသက်ပဲရှိတော့တယ်အရန်ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်တယ်ဒါနဲ့ဆရာလည်းပြောတယ်ဆရာတဲ့ကျွန်မပေါက်တဲ့1500ထဲကနေတဝတ်တိတိကိုဆရာကိုလှူပါမယ်ဆိုတော့သူလည်း3950တတိပြန်လဲတင်းတို့ဆရာလဲတင်းတို့ဆရာလည်းလူပဲနော်အခုတော့တတိနဲ့ထိန်ရမယ်ကျန်းစာနဲ့ထိန်ရမယ်ဘာညာနော်အဲ့ဒါမှကောဘာညာပြောတဲ့သူလည်း3900ကျော်ရတော့တတိလစ်သွားဒါကြောင့်တချို့တွေကကောင်းကြီးမလိုချင်တာလည်းမဟုတ်ဟုတ်လားကောင်းကြီးအကြောင်းပြောလိုက်တော့တဆန့်ကျင်တယ်လို့အဲ့ဒါကပဲလွဲမားတယ်လို့ဘာလို့နော်ဆိုတော့အဲ့ဒီဖွင့်ထဲမှာဘာနဲ့ခင်ဗျတတိလစ်သွားအောင်မယ်အာမင်ဆိုတော့ပထမချက်ကတော့ပထမဖွင့်ကတော့ဆင်းရဲခြင်းနော်အဲ့ဒါကျမ်းစာနဲ့ညီတဲ့ခရိယန်ဆိုဆင်းရဲရမယ်ဟုတ်တယ်အရင်တစ်ခေတ်မှာရှိခဲ့တယ်နော်အဲ့ဒီဟိုအရင်တော်နှစ်ဟိုအရင်ရှိကနဦးအတင်းတော်တွေမှာဟုတ်တယ်
ဒီခေတ်မှာလို့တမာတရားလည်းမသိတဲ့အတွက်နည်းနည်းစီးပွားရေးလှုပ်လာတဲ့အဖွဲတွေကလည်းအောင်မြင်လာရင်ဘာဖြစ်လာလဲမဟုတ်တာဟုတ်ကားဒီမဟုတ်ကောက်ကဒီလှုပ်လာတဲ့ခါမှာတခြားနိုင်ငံသွားပြီးတော့ကြောက်အယောင်ဝေးလှုပ်ကြတယ်ကုံတယ်ဒီလှုပ်ကြတယ်အဲ့ဒီမှာတခြားအမျိုးမျိုးတွေဖြစ်ပြက်ပြီးတော့ဘဝတွေပျက်စီးလာတဲ့ခါမှာခရိယန်တွေဘယ်လိုမြင်လဲစီးပွားရေးလှုပ်တာကိုကအပြစ်ကြီးတစ်ခုလိုမြင်လာတယ်ချမ်းသာတာကိုကမကောင်းဆိုးလို့မြင်လာတယ်ချမ်းသာမဲ့အားလုံးပျက်စီးတော့မလို့အဲ့ဒီအယူဆကစာတမန်ကယုံကြည်သူထဲမှာပုံမားရိုက်ပြီးတော့ထည့်ပေးလိုက်တယ်ဒါမဲ့ဒီခေတ်မှာတော့ဂျေဇုတော်ကြောင့်တော်များများတမာတရားတိလာပြီးတော့တမာတရားနဲ့ညီရှင်တန်နဲ့စီးပွားသမားတွေများစွာချမ်းသာတဲ့သူတွေများစွာအောင်မြင်တဲ့သူတွေများစွာပေါ်ထွက်လာတဲ့ခါကျမှအမြင်ပွင့်လာတာဖြစ်တယ်အာမင်နောက်ဒုတိယတစ်ဖွဲ့ကြတော့လဲပါလဲဆိုတော့သူတို့ပတ်စံတစ်ခုတည်းကိုပဲ focus ထားတဲ့ဖွဲ့လဲရှိပြန်တယ်နော်ချမ်းသာခြင်းကပဲဝိညာဉ်ကြီးရရင်ကျက်ခြင်းတစ်ခုလိုပါလို့သူတို့တိုင်းတာလာတယ်တကယ်တော့ငွေကြီးချမ်းသာတာနဲ့ဝိညာဉ်ရင်ကျက်ခြင်းဘာမှမဆိုင်ပြန်ဘူးဆိုတော့အဲ့ဒီအစွန်းရောက်တဲ့ယူဆချက်နော်ဆိုတော့ပတ်စံတစ်ခုတည်းဖခင်ရဲ့ကောင်းကြီးဟာပတ်စံတစ်ခုတည်းမဟုတ်ဘူးကိုယ်ခန္ဓာစိတ်ဝိညာဉ်သုံးခုစလုံးမှာကောင်းစားခြင်းတာလျင်စစ်မှန်တဲ့ဖခင်ပေးတဲ့ကောင်းကြီးမင်္ဂလာဖြစ်တယ်ဝိညာဉ်မှာလည်းလိုအပ်ချက်ရှိတယ်ခန္ဓာမှာလည်းလိုအပ်ချက်ရှိတယ်စိတ်ပိုင်းမှာလည်းလိုအပ်ချက်ရှိတယ်ဝိညာဉ်ပိုင်းကတော့ဖခင်နဲ့အဆက်အသွယ်မရလို့ကတော့အပြင်ပိုင်းဘယ်လောက်အဆင်ပြေပြီအဆင်မပြေဘူးဖခင်နဲ့ဆက်သွယ်ရှိမှဖခင်တန်တော်ချက်နှုတ်ကပတ်တော်မြည်ဝဲတယ် worship ထဲမှာပြုံမွှဲတယ်တရားနာခြင်းနဲ့ပြုံမွှဲတယ်ဖခင်ဝဲနဲ့မှွေ့လို့ခြင်းဒါကဝိညာဉ်ရဲ့အဓိကကောင်းချီးပဲဖခင်နဲ့ relationship ဆိုတဲ့နဲ့ဆိုင်သောမိတ္တာရနောက်ကိုခန္ဓာဘာတွေလိုအပ်လဲကိုခန္ဓာအတွက်ကတော့နေစရာအိမ်လေးလိုတယ်မြန်မာဆိုရင်ဒီစကလုံးတော့စာဝတ်နေနော်ဆိုတော့ဒီသုံးခုကိုခန္ဓာအတွက်လိုအပ်တာစားဖို့ဝတ်ဖို့နေဖို့ဒါကိုခန္ဓာလိုအပ်ချက်ပဲနောက်စိတ်ပိုင်းစဉ်ကဘာလိုအပ်လဲဘဝမှာလုံခြုံမှုလိုတယ်အဓိကစိတ်ပိုင်းမှာမေတ္တာလိုတယ်ငြိမ်သက်ခြင်းလိုတယ်ဝမ်းမြောက်ခြင်းလိုတယ်ဒါတွေကဒီကိုခန္ဓာသုံးခုလုံးနဲ့ဆိုင်တဲ့လိုအပ်ချက်တွေဖြစ်တယ်ဒါကြောင့်ကျမ်းစာထဲမှာတော့ဖခင်သခင်ရဲ့ကောင်းချီးမင်္ဂလာကကျမ်းစာပြောတယ်ဝမ်းနည်းခြင်းနဲ့မလျော်တော့ဘူးအာမင်ဆိုတော့ဒီကိုခန္ဓာစိတ်ဝိညာဉ်သုံးခုစလုံးဖခင်ကကောင်းချီးပေးခြင်းတော့ဖခင်ရှင်ဖြစ်တယ်ဆိုတော့ကျွန်တော်နားလေးရမယ်โอเคဒါကြောင့်ကျမ်းစာတစ်ခုလေးဖတ်ခြင်းနဲ့ကဘာအိုးကျမ်းထဲမှာကဘာအိုးကျမ်းအခန်းကြီး45ထဲမှာဒါကယောသတ်အကြောင်းဖြစ်တယ်ဆိုတော့အတူချုပ်ပြောမယ်ဆိုရင်ယောသတ်ဟာသူဖျားပေးတဲ့အိမ်မက်ပြည့်စုံလာတယ်ညီကိုယ်တဲ့သူရှိမှရိတ်ခါဝယ်ဘူးရန်အတွက်အိုးချပြီးတော့တောင်းပန်နဲ့သူ့စီမှာရိတ်ခါလာဝယ်တယ်သူကတော့အဝေးကလေးကနေချိတာနဲ့သူ့ညီကိုယ်တွေမှတ်မိတယ်ဘာကြောင့်လဲဆိုတော့ဟိုဖွဲ့တွေကအင်ဂျီတွေကစမနေယနေ့နောင်ကာလမပြောင်းလဲတဲ့ဝတ်စုံနဲ့လာကြတာစောင်းဝါတီလဲဒါပဲနှွေရာတီလဲဒါပဲနော်မိုးမာလဲဒါပဲကျွန်တော်ငငယ်တုန်းကလည်းဒီတိုင်းပဲနော်အထူးဖြင့်တောင်ပေါ်မှာကြီးပြင်းတဲ့ဖွဲ့တွေကတိမှာတောင်ပေါ်မှာတော့မိသားစုတစုဆိုအနည်းဆုံးဘောလုံးတည်င်းစာလောက်ရှိတယ်နော်ဒီခေတ်မှာလို့ကလေးထိန်လည်းမလိုဘူးအကြီးကောင်ကအငယ်ကောင်ထိန်နောက်မွေးလဲအစင်လက်စင်ကမ်းမြတဘဲတော်ဖြစ်တဲ့နားနဲ့ပဲကြီးပြင်းသွားတာအမေကတယောက်လောက်မွေးလွတ်ထားလိုက်ပြီးတော့ခြံထဲမှာအားလုံးတော့တဘဲတော်ဖြစ်တဲ့နားနဲ့မှအဆင်ပြေသွားတယ်နော်ဆိုတော့အဝတ်စားတွေဝယ်ဖို့မလွယ်ဘူးဖနက်တရံဝယ်ဖို့မလွယ်ဘူးနော်ဆိုတော့အဲ့တော့နာမည်ကြီးတဲ့ဖနက်တီကဟိုပါစင်ချေတို့9-3လုံးအဲ့ဒါဘယ်တော့မှမပြတ်နိုင်ဘူးနော်နောက်အဲ့ဒီအစင်မြင့်ပေါ်တာယာဖနက်ပူတော်ကောင်းသေးတယ်4-5နှစ်20လောက်အေးစေးပဲအဝတ်စားဆိုရင်လည်းအစင်လက်စင်ကမ်းပြီးအမွေဆက်ခံလာတဲ့ခါကျတော့
အစားတော့အနီရောင်50မြောက်မှအယောင်ပြောင်းအဖြူရောင်ဖြစ်သွားကာလာမရှိတော့ဆိုယောက်ျားပြည့်မိန်းမပြည့်အကြီးဆုံးသမီးကမိန်းလေးဖြစ်လောက်ကတော့သွားပြီနော်ယောက်ျားလေးလည်းဂါဝန်နေဝက်ပြီးတော့ပြေးလွှားနေမိန်းလေးဝတ်ဆောင်ယောက်ျားဝတ်ဆောင်မခွဲနိုင်တော့အကုန်လုံးအမဝတ်ဆောင်အကုန်လုံးလက်ဆင့်ကမ်းပြီးတော့အဲ့လိုပဲချီးပြင်းလာတယ်ဆိုတော့သူ့ညီကိုတွေလည်းပဲတက်ကဘာလုံးကကတ်ဆိုးပြီးတယောက်တဲ့ခါကျတော့အရန်ခက်ခဲတဲ့ခါမှာနော်ရုပ်တွေကလည်းဟိုးလွန်ခဲ့တဲ့ရှေးရုပ်အတိုင်းပဲအဝေးကနေကြည့်တာဟမ်ငါပေါ်တာတွေငါညီကိုတွေတော့ရောက်လာပြီတမိုင်ကလေးကခမှန်းလို့ရပြီဒီကောင်းတွေဘယ်ကဖွေလဲဆိုတာပေါ့နော်ဒါပေမဲ့သူတို့ကရောတက်ကိုခမှန်းလို့မရတော့ဘာဖြစ်လို့လဲသူကတော့လုံးဝဘဝပြောင်းလဲသွားတယ်ဟာလေလုယာမင်းသားလို့တကယ်အီဂျစ်ပြည်မှာဒုတိယဘုရင်ခံဆိုတော့အကုန်ချိန်သွားတယ်ဆိုတော့သူတို့ကမလုံးမမှတ်မိဘူးတိုးရှင်မအိုးချတယ်ဂျေဇုပြုပြီးတော့အတကုံသူတို့ကကိုငီတောင်းတယ်ရောတက်လဲတော့အချင်းဟန်ဆောင်ပန်ဆောင်နဲ့ချိန်ချောက်လိုက်ပြန်လွတ်လိုက်သူ့နေနာမှာမရောက်ပြန်ပြီးတော့ခွက်တီသူတို့ရဲ့စံထဲမှာခိုးပါတယ်ဆိုတော့တက်သေးတချို့တွေထည့်ပြီးတော့ပြန်ခွက်အမျိုးမျိုးလုပ်တယ်အတူချုပ်ပြောလို့ဆိုနောက်ဆုံးမှာတီးမခံနိုင်တဲ့အဆုံးမှာသူ့ညီကိုတွေ7ယောက်ရဲ့ရှိမှာသူဟာဘယ်သူလဲဆိုတာဖွင့်ပြတဲ့နေ့ရောက်လာတယ်ငါဟာမင်းတို့ရောင်းစားခဲ့တဲ့ညီငယ်ရောတက်ပါအဲ့ဒီချိန်မှာဟိုဖွဲ့ဒီတခါတည်းကြောက်သေးပါနဲ့ဖွဲ့ဒီနဲ့နော်ဘလောက်တောင်တုံလုံးခဲ့မလဲအဲ့ဒီတော့ကရောတက်ဆိုတက်ကဘာလုံးဆိုင်ရာပြောမယ်ဆိုရင်ဒီခေတ်ဆိုရင်တော့အဲ့ဒီဂျိုးဘိုင်ဒန်လိုမျိုးနော်ဒေါ်နယ်ထရမ့်တို့လိုမျိုးတကက်ကဘာကြီးတစ်ခုလုံးကိုစီမံခန့်ခွဲတဲ့စီးပွားမှာအုပ်ချုပ်တဲ့သူဘာကြောင့်လဲဆိုတော့တက်ကဘာလုံးကကပ်ဘေးတယောက်တည်းရိတ်ကအားလုံးသူတို့နိုင်ငံမှာပဲလာဝေတာအဲ့လောက်တကူအာနာရှိတဲ့ပါဝါကြီးတဲ့လူရှိမှာသူတို့တချင်ကနှိမ့်ဆက်ခဲ့တဲ့လူဖြစ်နေတယ်ရောင်းစားခဲ့တဲ့ငငယ်ဖြစ်နေတယ်အားလုံးကထိတ်လန့်ကြောက်ရွံ့ပြီးတော့မျက်နှာမှာပေါ်ရတဲ့ချိန်မှာသူ့ကိုလှပစွာနဲ့မကြောက်မရွံ့နဲ့ရင်ဆိုင်ရတဲ့သူတယောက်ပဲရှိတယ်အဲ့ဒါကဘယ်သူလဲအငယ်ဆုံးကောင်ဘင်ဂျမင်ဖြစ်တယ်ဘာကြောင့်လဲဆိုတော့သူ့ကိုရောင်းစားခဲ့တော့ကသူကအဲ့ဒီထဲမှာပါခဲ့အာမင်ကျန်တဲ့10ယောက်ကတော့ထုထောင်းနှိမ့်ဆက်တွင်းထဲမှာချားလိုက်ပြီးရင်လူကုန်ကိုပြီးတော့သူ့ညီအရင်ကိုရောင်းစားခဲ့တာဒီကောင်အိမ်မက်ပြည့်စုံမလားဆိုတာကြီးကြသေးတာပေါ့ဆိုပြီးတော့အိမ်မက်စီယာလို့သူတို့နာမည်တော်ပေးထားတာဒါပေမဲ့ဖျားပေးတဲ့အိမ်မက်မှာရင်ပြည့်ကိုပြည့်စုံလာတယ်ဟာလေလုယာဖျားပြောတဲ့စကားဖျားကအဆုံးထိတောင်းယူတယ်ဖျားကယူပိုင်ပေးရင်သူကပဲလမ်းမရှိရင်လမ်းပြင်ဆင်ပေးမယ်တကားတွေပိတ်ရင်ဖျားကဖွင့်ပေးမယ်နောက်ဆုံးဖျားပေးတဲ့အိမ်မက်တိုင်းပြည့်စုံလာတယ်သူကဘသူလဲဆိုတော့ဖွင့်ထားတဲ့အခါမှာ7ယောက်ကတော့ကြောက်ဒူးတုံပြီးတော့ဘလူမရင်ဆိုင်နိုင်စွမ်းသူတို့မှမရှိဘူးဒါကြောင့်ကျမ်းစာပြောတယ်လေမတရားသောသူဟာတဲ့လိုက်သောသူမရှိတော့လေပြေးတတ်တယ်ဒါပေမဲ့ဖြောင့်မတ်သောသူကတော့ရှင်သိကဲ့သို့ရဲရင်မယ်ဘင်ဂျမင်ကတော့ဟာဒါငါကိုကြီးလားနော်ဘာကြောင့်လဲဆိုတော့သူကမဟုတ်တာတွေလှုပ်တဲ့အထဲမှာမပါခဲ့ဘူးဒါကြောင့်ဒီညမှာထပ် bonus တစ်ခုနဲ့ထည့်ပေးချင်တာပါလဲဆိုတော့ကျွန်တော်တို့ကကိုယ့်ဟာကိုယ်အပြစ်သားလို့ခံယူနေသေးရင်နော်တကယ်တော့ born again ဖြစ်ပြီးတာနဲ့ဖယားသားကတော့အပြစ်မလုပ်မိဘူးလားလုပ်မိကောင်းလုပ်မိမယ်အမားမလုပ်လားလုပ်ကောင်းလုပ်မိမယ်ဒါသေချာပေါက်ပဲဒါပေမဲ့အမားလုပ်အပြစ်ကိုလုပ်မိတော့ကျွန်တော်ရဲ့ဖြစ်ချင်းဖယားသားဖြစ်ချင်းဖြောင့်မတ်သောသူဖြစ်ချင်းကတပြားမှမလျော့ဘူးအဲ့ဒီတမန်တရားပေါ်မှာမြဲရက်တည်သောသူအောင်မြင်မှာဖြစ်တယ်အာမင်ဘယ်အရာကမှတင့်ကိုလဲအောင်မလုပ်နိုင်ဘူးဒါပေမဲ့ကျွန်တော်တို့ကအဲ့ဒီတမန်တရားပေါ်မှာရက်တည်ချက်ကိုပြောင်းပြီးတော့တေချာနားမလဲတဲ့အခါမှာအပြစ်သားဖယားရှင်ငေါ့စိတ်ဆိုးနေပြီးငေါ့စီရင်တော့မှာပဲဆိုတဲ့အတွေးကောင်နဲ့ရက်မယ်ဆိုတော့ကိုယ်ကငီကို10ယောက်လိုပဲဟာငါတို့မဟုတ်တာလုပ်ခဲ့တဲ့အတေးကမကောင်းတာလုပ်ခဲ့တာတွေသူ့ကိုနှိပ်စက်ခဲ့တာတွေအတေးကငါတို့သူ့ကိုဘာလုပ်ခဲ့တယ်လဲဆိုတာသူတို့ကိုသူအတိဆုံးဖြစ်တဲ့အခါမှာမလုံမလဲအမြဲဖြစ်နေတယ်ဒါပေမဲ့ဘင်ဂျမင်ကတော့ဟာဒါငါကိုကြီးလားဆိုတကားတဲ့ဝမ်းသာအားနဲ့ဖက်ပြီးတော့သူ့ကိုနဲ့ရင်ဆိုင်နိုင်တယ်ဘာဖြစ်လို့လဲ तू ကအပြစ်တစ်ခုမှမလုပ်ထားဘူးဆိုတာသိခဲ့တယ်အာမင်ဒါဝိညာဉ်ရနဲ့ပြောတာကျွန်တော်တို့လည်းဖယားရှိမှယေရှုအသွေးကြောင့်အပြစ်ရှိသမျှဖယားခွင့်လွှတ်တယ်အပြစ်တင်စရာတစ်စက်မှမရှိဘူးဖယားကအပြစ်အလုံး delete လုပ်ပေးလိုက်တယ်အပြစ်များကိုမအောင်မိတော့ဘူးဆိုတဲ့တမန်တရားကိုယုံရင်ငါတို့ဟာလည်းဘင်ဂျမင်ကဲ့သို့ဖယားရှိမှရဲရင်စွာနဲ့ညီကိုကြီးပြတဲ့ခရစ်တော်နဲ့ယောသနဲ့
မျက်နှာချင်းဆိုင်ရဲမှာဖြစ်တယ်ဟာလေလုယာငါတို့ကဘင်ဂျမင်အနွယ်ဖြစ်တယ်ခုန10ယောက်ကတော့ပြည့်မြတ်တော်10ပါးပုံဆောင်တဲ့ဖွဲ့တွေဖြစ်တယ်ဒါပေမဲ့ဒီဘင်ဂျမင်နဲ့ယောသပ်ကတော့မိခင်အတူတူဖြစ်တယ်သူတို့အမေကယာခေလအမေသူတို့အမေတူတယ်ဂျန်နဲ့အရာတွေအဖေတော့မတူဘူးဆိုတော့ယေရှုခရစ်တော်ကျမ်းစာပြောတယ်အိုးထမြောက်သောတာဦးဖြစ်တယ်တေခြင်းမှထမြောက်သောတာဦးယေရှုကိုခံထားတယ်ငါတို့ဟာလည်းပဲယေရှုခရစ်ကိုယုံကြည်လက်ခံတဲ့အခါမှာယာခေလတည်ဟူသောတန်ရှင်သောဝိညာဉ်တော်အဖြစ်ငါတို့ဟာအမိတန်ရှင်သောဝိညာဉ်တော်ထဲကနေဖွားမြင်တဲ့သားသမီးများဖြစ်တယ်အရင်ဖွားတာကယေရှုခရစ်တော်နောက်မှဖွားမြင်တဲ့ကျွန်တော်တို့အားလုံးကယေရှုနဲ့ပါတော်လဲညီကိုတော်တယ်ဒါကြောင့်ကျွန်တော်အသင်းတော်မှာရှိအဖွားတယောက်တစ်ချိန်လုံးစုတောင်းရင်ပါအောင်လေအကိုယေရှုရဲ့ကယ်ပေါင်းတဲ့ချင်းအော်တယ်ယေရှုသူအကိုကြီးတဲ့ဟုတ်တယ်လေနော်ကျွန်တော်ရဲ့ကယ်တင်ရှင်လည်းဖြစ်တယ်အရှင်သခင်လည်းဖြစ်တယ်ဘုရင်လည်းဖြစ်တယ်ဖယားတကာဖယားလည်းဖြစ်တယ်ညီအကိုလည်းဖြစ်တယ်လို့အကောင်းဆုံးမိတ်ဆွေလည်းဖြစ်တယ်ဒါကြောင့် he is my everything ကိုတော့ဟာကျွန်တော်ရဲ့အရာခတ်သိမ်းဆိုအဲ့ဒါပြောတာအာမင်ဆိုတော့ကျွန်တော်တို့ကနောက်မှမွေးလာတဲ့ဘင်ဂျမင်ကဲ့သို့သောခရစ်တော်ရဲ့ညီငယ်များဖြစ်တယ်ငါတို့ကဘင်ဂျမင်အမျိုးနွယ်ဘင်ဂျမင်မျိုးဆက်များဖြစ်တယ်ဆိုတော့ဘင်ဂျမင်မျိုးဆက်ကဘာကောင်းကြီးခံစားလဲဆိုတော့ငါစတော့ကောင်းကြီးခံစားတယ်သူကသူဖွင့်ထားတဲ့အချိန်မှာသူတို့ကတော့ကြောက်တယ်ပေါ့နော်ငါတို့ဘလို့များထန်ခတ်တော့မလဲထောင်ထဲမှာများထဲမလားငါတို့တတ်တော့မလားအစိတ်ခတ်ပြီးတော့ငါတို့တတ်မလားယောသကတကက်နန်းတော်ထဲမှာအခမ်းအနားဆုံးစပွဲတွေပြင်ဆင်ထားတယ်အဲ့ဒီမှာနော်အမဲသားကင်ဆရာကြီးမိကျတဲ့ဝက်ကုတ်သားကင်ဘာငါအကုန်အစုံရှိတယ်နော်အသားတွေအတုံးလိုက်ဆိုတော့နေရာကလည်း12ခုံပြီးအဲ့ဒီခုံတိုင်းမှာနာမည်အကြီးကနေပြီးတော့အစီအစဉ်လိုက်ရေးထားတာဟဲငါတို့အကြောင်းသူသိတယ်ဆိုသူအစားတော့ကသူ့မဖွင့်ခဲ့မှာအံ့ဩနေတာအကုန်လုံးနာမည်နဲ့တကူအတိအကျစီထားတယ်နေရာလဲယူတဲ့ခါမှာဘင်ဂျမင်ရဲ့စပွဲပေါ်မှာပကံထဲမှာကျတော့ကျန်တဲ့ပကံမှာအသားတဒုံရှိပေမဲ့ဘင်ဂျမင်ရဲ့ပကံထဲမှာကျတော့အသား9ဒုံဟာလေလုယာငါဆိုတာကကျေးဇူးတော်ရဲ့ကိန်းဂဏန်းဖြစ်တယ်ဆိုတော့ကျန်တဲ့နော်ပြည့်ညတ်တော်ပုံဆောင်တဲ့အဖွေတွေကတော့တစ်ခုတဒုံးစီပဲရမယ်ကောင်းကြီးတော့နည်းနည်းရှိတယ်ဒါပေမဲ့ကျေးဇူးထဲမှာနေတဲ့ဘင်ဂျမင်အနွေတွေကငါစကောင်းကြီးရမယ်ဟာလေလုယာအာမင်လက်ခုပ်တီးလက်ဖျောက်ချီးမွမ်းမယ်အာမင်ကျန်တဲ့အကူတွေကတော့ဝတ်စုံတစ်စုံစီပဲရတယ်ဒါပေမဲ့ဘင်ဂျမင်ကတော့3စုံအာမင်ငွေအကျပ်300ဒီကိစ္စ300ဟိုဖိတ်တွေက3စီပဲရတဲ့အချိန်မှာသူက300ရနေတယ်ငါခံရတဲ့ဘုံစည်းစိမ်လဲတင်တို့မြင်ရပြီငါဘလောက်ဘုံတကူချီးပြီးတော့ဖယားကဘလောက်ချီးမြောက်တယ်လဲဆိုတာတင်တို့ကတက်သေးဖြစ်တယ်တဲ့အခုမင်းတို့သွားပါအဖေကိုသွားခေါ်အဖေကိုသွားခေါ်တဲ့ချိန်မှာဘာထက်ပြီးလဲဆိုတော့လဲအစီး20ဒီကိစ္စကနဲ့ဆိုတော့ကုံတင်ကစစ်နဲ့ဘိန်းကအစီး20လွတ်ပေးလိုက်တာ10စီးကသူတို့ရဲ့တိုင်းပြည်ရောက်တဲ့အခါမှာခဏစားဖို့နောက်10စီးကအဖေပြန်လာတဲ့လမ်းခီးမှာစားဖို့တကောင်းတကအကောင်းဆုံးကုံတင်က10စီးစားအစီး20စားအဲ့ဒီအစီး20လွတ်လိုက်တာညီကိုတွေခါတိုင်းကတော့ပလိုက်နဲ့ပြန်တဲ့ဖွဲတွေအခုတော့ဘာဖြစ်လဲဟာလင်ကရူဇာနဲ့ဘာနဲ့ကုံတင်ကားတွေနဲ့ဖုံတလုံးလုံးထအောင်သူတို့ရဲ့ခြံဝန်းတစ်ခုလုံးအဲ့ဒီမှာစနဘင်းကအစီး20ဆိုစဉ်းစားကြည့်နော်အဲ့ဒါနဲ့အဖေစီလာတယ်အဖေကတော့အသက်ကြီးပြီဒါနဲ့ညီကိုတွေကတွေ့တွေ့ချင်းမှာအဖေကဘာပြောလဲဒီအပိုင်ငယ်ဘယ်လောက်မှလဲဆိုတော့အဲ့ဒီမှာအရေးကြီးတဲ့စကားတစ်ခုရှိတယ်အပိုင်ငယ်23ထဲမှာအဘအားလဲအေဂုတ်တို့ပြည်ကောင်းသောအရာတို့ကိုဆောင်သောမြီး30လမ်းခီး၌အဘစားเสียဘူးစပါးမုတ်ခဲပွဲစားပွဲများကိုဆောင်သောမြီး30လဲအစီး20နော်ဆိုတော့ပေးလိုက်တယ်တဲ့24မှာတင်တို့သည်လမ်း၌ရန်မတွေ့ကြနဲ့ဟုမာထားလေအကူတို့ကိုလွတ်လိုက်၍သူတို့ဒီသွားကြ၏အကူတွေကြောင်းကောင်းသိတယ်ဒီကောင်းတွေလူအောင်မယ်ဆိုတာသိတယ်အကျင့်ဒီကမပြောင်းလဲဒီကောင်းတယ်ဆိုတော့ကြောင့်ဘယ်သူကအမှားလဲဆိုတော့အကူကြီးကနေပြီးတော့ညီငယ်တွေမာနာမဟုတ်ဘူးအငယ်ဆုံးနှုတ်ညာကောင်းကနေပြီးတော့ကြံတဲ့အကူကြီး10ယောက်ကိုနော်
กูโรจีซูบิลามายามาพิจารณาเนาะอัตตาดีมาลู่จานเนอวัสดุดีมาลู่จานเนส่วนตีจามายาเลยปัจจุบันส่วนพยากรณ์จะวันนี้เช่นเนไม่ยอมนะบุเอ็นเนี่ยนัสเซงาทูดูเอโกดูวิมาทวดดอยขานัมปีอบะยากุกทันดูยาวจ้าลินยอดดีอัตชินตีเอโกดูปีลงกูอกโซยาหิวจ้าเปียวดีชีดอยากุกดีสิงนลงอายออีตรุสกากูไม่ยอมนายสินนาจีเลยลุงแค่ได้เป็นนิดดงอะไรนิปปองนั่นเสนิปปองตรงเสเราดงอ่ะตรุกาเบเปียวท่าเลยอภิสิมากองบูอภิตาชอดวาบีดีมาอภิอะมาพิจารณาบูเลยงาตะคุณอะมีโน่ยัยขันลาปูรงอาชินละเจนเจมมาเบชีเดพลูตีตัวอะไรเลยโควิดเนี่ยละไม่หูบูเลยตัวเอกราเพลาสติกจุดเดียมาเทดาเร่ไอ้อภิกาเชลเลสซองปีธาเร่อัทูวัสดุเนาะเขาอังเกขนาดมัธยปีบังตังกุนเนาะเสียตังกุนปริตาเบลเล่ปีบังเอ็ดามิวเอ็นจีเนาะลงว่าสเปเชียลประตูเนี่ยมันตูเสียบุโอเคจีสุดเนี่ยเปลี่ยนในปีบาเสียสุดแล้วยอดเลยอภิกายันเชลุเนาะประตูเนี่ยมันมาดูเอาวัสดุสเปเชียลชุกท่าปีดาเอ็ดากูตัวสิทธิ์ของตับปีโรอตุยเทมันนิบปีโรอภิตาต้องกองดีไก่ตับปีโรตีบาบีส่หูลงเกณฑ์นิบปองนั่นเสียดงอ่ะตัวเล็งแค่ปีตาอภิกาเลยงาตาตีบีส่ปีโรเนี่ยวันนี้ชีกุยโรยังขันซาเกนะแต่ไม่อคูเจ็บยันนนิบปองนั่นเสียต้องเสียเจ้ามาอภิตาไม่ตีบูชินเน่ส่โรเมนูกว่าลามน่าจะเนี่ยชุกเดส่ปีโรปูรงอายอเร่มาพิจารณาเมนูเบหูตะกาตีบีสูเมนูเบตอกองเนี่ยใกล้ลูตีบีสูเมนูจินลามาเทเนี่ยเมนูจินกองเนี่ยงาตีเมนูจ้าส่วนหูกองเนี่ยมันรวยบุดีพอดีอ่ะเนาะส่วนอภิอุตจินมันจินเทเลยพอดีส่วนเมนูงามายองบูเนาะสิ่งนั้นลูอายอเนี่ยแต่เจ้าตะคาเลยจินรูกับภาษาเต็นเนี่ยเนาะยากุลูมิวมายองจีตุริสิมางับพยาเนาะยิสุอัตเชเนลาเปียวเด็กมาตรูปาเปียวเลยงารอจีมายองบูโลเปียวมาเปียวเนี่ยเมนูปงสันเชียละมาไม่บูบ่เนาะเมนูพยาเก้าเมนูสมัยนี้ลูกพิบามละมายองนายบูส่วนท่านเนี่ยตู้อภิจามูยอดตะกะกองตีเด็ดเด็ดตู้อัตเชนจาวยองจีนายเล่าต่อเต็ดตีกาเนาะเส้นเป็นกาอาศีนเสียเทปีดาตู้เพียจำงองตีเดียอาเมนตามันสกาเนี่ยส่วนไม่ยอมนายบูสุรตีเดียยิสุอัตเชนเน่สกาเต็ดเต็นไม่ยากสุรเต็ดตีลูเลยเอราเนี่ยนัสเซลีนัสเซงาเดมานัสเซชาวเดมาตัวดีเลยยอดเปียวตมียตัวสกาโรกูเปลี่ยนเปียวใจอบะยากูดีมิซีเสียบุยอดปีไลตัวเลโดกูมีนโดอาคาสิ่งนั้นลงอาภิเปียอีตีลากาเลแต่โนงาตายอดอัตชินตีงามตีมีตุกุตัวอีจีมีหูสุอีฮาเลลูยาฮาเลลูยาคุณอาดว่างาพยาเก้าเมียเดงาพยาอัตชินเนยงมา no อังเกโร no บาโลอังยิงขันยาเดพอยเดียเมนูพยาเก้าเนี่ยเป็นมาเลเตตีaku dah no teten nebe horam hodawu hallelujah ไม่ยงอภิลาสุบิโรยอดเปียวเดสกาอาลงหูเปียมเปียวตามกาบูอภิดิมาจิกาดคาเรพ่นไล่เดเส้นเบงโลพ่นชาไล่ยอฮ่าภาษาดองไปลงไม่เอาอ่านออระเอ็ดเตตีดีเลอซีนเซกาอซีนเซมีนกาจารอตัวบีเดมีนมีเปียวเซมลูรอฮาเลลูยาเอ็ดเตตีลงเล่าบีงาตาอัตเชนเจ้างายงบีงาอัมยันซงงาตาเนี่ยตุยบุงาตัวยามเอมาตีกันงาตัวตุยามเอและเขาตุยและพิจารณาอย่างฮาเลลูยาแต่จังดีนี่พยากงาโรกุเลตูอัตเชนเจ้าเนาะยอดอัตเชนเจ้าเตตีพิจารณาด้วยพยากยอดก็เตตีอาศีนเสไปตลูเวพยาแค่นี้ละงาโรกุเนาะตัวกูจะมีจีมาตัวเจ้าตัวบลาวบงจีเดเลยตัวบลาวเตสารอนพิจงเดเลยบลาวก้าวเมียเจ้าบลาวตะโกจีเดเลยสุรา
ကျွန်တော်နှုတ်သက်တဲ့နဲ့မဟုတ်ဘူးလက်တွေ့နဲ့လူတွေယုံနိုင်သက်သေကိုပေးတော့ဘုရားရှင်ဖြစ်တယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့ကျွန်တော်မှာအဲ့ဒီအပြင်မှာရှိတဲ့ဘုရားမသိတဲ့ယာကုပ်လူခေါင်းမာတဲ့ဖွဲ့တွေလွယ်လွယ်နဲ့မယုံတတ်တဲ့လူတွေများစွာရှိတယ်ဒါကြောင့်သူတို့ဘာမြင်မှုလူတယ်အစည်း30တီးဟူသောဘုရားသခင်ရဲ့ကြွယ်ဝခြင်းသက်သေမြင်မှုလူတယ်ဟာလေလုယာအာမင်ဒါကြောင့်ကောင်းကင်မတက်ခင်မှာခရစ်တော်ကပြောတယ်မင်းတို့ဒီတိုင်းရှောက်မသွားနဲ့ငါအကြောင်းတော့မင်းတို့ဟောရမယ်ဒါမဲ့ခဏဆောင်အောင်ကောင်းကင်ကတကူအဲ့ဒါဆောင်ဒါကြောင့်တမန်တော်တစ်ရှိမှာတင်တို့ဒီသူတို့မရှိတော့လဲဝိညာဉ်တော်တင်တို့အပေါ်သို့ဆင်းသက်တော်ခါဟာလေလုယာဘာဖြစ်လာမလဲတကူကိုခံရ၍တင်တို့ဒီဂျေရုဆလင်မှာစားတော့ယူဒပြည်ရှမာရိမြေကြီးစွန်းတိုင်အောင်ငါဤတက်တည်ဖြစ်ကြလိမ့်မယ်တကယ်တော့ယုံကြည်သူတွေဆိုတာကတက်တည်ပဲခံဖို့မဟုတ်ဘူးတက်တည်ဖြစ်ကိုဖြစ်ရမယ်အာမင်အခုနလေအစည်း20တက်တည်ပဲလေနော်ကျွန်တော်အသက်တာထဲမှာလဲဟုတ်တယ်သူတို့နှုတ်နဲ့လဲဝင်ကဟုတ်တယ်ရှောတဲ့အသက်ရှင်တာသူဘလို့ချီးမြတ်တာသူဘလို့ယာထိုးနဲ့အဲ့ဒီမှာကောင်းစားခဲ့တာဟောတာနဲ့မပြီးဘူးဒါကြောင့်ပေါလုကဖယားတခင်နိုင်ငံတော်ဒီစကား၌ပဲမတည်ဘူးတဲ့တကိုးအားဖြင့်တည်တယ်ဟာလေလုယာဟာလေလုယာဒါကြောင့်သူတို့ခေတ်ခါတော့တပည့်တော်တွေလူနေဆိုဖြစ်ပေမဲ့သူတို့ရဲ့တနိုင်ငံလုံးတကဘာလုံးကိုတည်င်းကောင်းနဲ့ထီးထွေးနိုင်ခဲ့တယ်ကဘာကြီးကိုမောက်လံပြီးတော့ပြောင်းလဲစေခဲ့တယ်ဘာဖြစ်လို့လဲသူတို့မှာအလဲ20တော့ကားအစီး20တော့တက်သိသူတို့မှာနောက်ကနေပါလာတော့ဖြစ်တယ်ဟာလေလုယာဒါကြောင့်အဲ့ဒီကားအစီး20ကဘာလဲကြွယ်ဝခြင်းတက်သိလည်းဖြစ်တယ်ဝိညာဉ်တော်စုကျေးဇူးတက်သိလည်းဖြစ်တယ်ဝိညာဉ်တော်ရဲ့စုကျေးဇူးများလည်းဖြစ်တယ်ဟာလေလုယာဒါကြောင့်ကျွန်တော်နှုတ်ပတ်ဆက်တဲ့နဲ့ပဲဖျားကောင်းမြတ်ကြောင်းဝိငါဖို့ဖျားခိုင်းတာမဟုတ်ဘူးယောသကဘာနဲ့စေလို့လဲတင်တို့ငါထံကနေကြားတဲ့စကားတွေအပကိုပြန်ပြောပါမင်းတို့မြင်ရတဲ့အရာအားလုံးလည်းပြောရမယ်ဒါလည်းမကဘူးတက်သေးအဖြစ်အဲ့ဒီမီးအစီး20ယူသွားဆယ်စီးကတော့မင်းတို့လမ်းမှာဟိုအိမ်မှာစားဘူးအာမင်ဆယ်စီးကတော့အပဒီလာတဲ့ကမှာစားဘူးဒါကြောင့်တည်င်းကောင်းတယ်ဆောင်တဲ့သူတို့လည်းအစီး30ဖျားရှင်ကောင်းကြီးပေးထားတယ်အာမင်ဆိုဒီမိချနာမှာလည်းဂျေဇုတော်ချီးမွမ်းနေဒီကိုဗစ်ကာလမှာလည်းနော်ဒီမှာအင်္ဂလိပ်မင်းသားတွေအမလေးတခါတည်းဘယ်လောက်လှုပ်ရှားသလဲနော်ကိုဗစ်တွင်းမှာဆိုတော့ဒါကြောင့်အဲ့ဒီတကယ်အင်္ဂလိပ်သတင်းစကားတဲဆောင်တော့သူရဲ့ခြေထောက်ဟာတဲ့အလွန်လှတယ်လို့ကျမ်းစာပြောတယ်ကိုခြေထောက်ကိုကြည့်ကြပါဦးတချို့တွေကချယ်ရီပင်းနဲ့မားသလားအောင်မေးနော်ငါတို့တောင်းမဆောင်ဟိုချီပတော့ကွဲတာနဲ့ဘာဟာကျန်းသလားမင်းနဲ့နော်ဆိုတော့ချယ်ရီပင်းတော့အရှုံးပေးဒါမဲ့ဘလောက်ပဲနော်တချို့တွေတခါတည်းမဲတိုးပြီးတော့ခြေသက်တွေပုံမလားပန်းမလားဖြစ်ကောင်းဖြစ်မယ်နော်တချို့တွေလည်းအရန်အချီခိုင်းတယ်နော်ခြေတော့လိုပဲလုံးဝမလဲဘူးခြေတလုံးတုတ်နဲ့ဖြစ်ကောင်းဖြစ်မယ်ဒါပေမဲ့တည်င်းကောင်းတယ်ဆောင်တဲ့ခြေတော့ဆိုဘုရားရှင်မှာပြောလဲအလွန်လှတယ်တင်းတယ်လှပါတယ်အဲ့ဒီတည်င်းကောင်းတယ်ဆောင်တဲ့အတူတို့လည်းလဲအစီး30ကနော်ဘုရားရှင်ပေးထားတယ်အာမင်အဲ့ဒါကိုလက်ခံယုံကြည်တဲ့သူလာဖျားစီမှာလာတဲ့အတွက်လည်းအစီး30ကနော်လုံးဝကောင်းချီးပေးထားတယ်ဒါကြောင့်ဖျားနိုင်ငံအရှုံးဆိုတာမရှိဘူးအာမင်ဒါကြောင့်ခုနပြောတဲ့ဘာဖြစ်လို့ငါတို့တွေကြွယ်ဝရမလဲဘာဖြစ်လို့အောင်မြင်မှုလူတယ်လဲငွေကြီးပိုင်းမှာခေါင်းနေရာမှာဘာဖြစ်လို့ရှိမှုလူတယ်လဲဆိုရင်ယာကုပ်ကငါယုံပြီးတော်ပြီငါယေရှုစီသွားတော့မယ်ဆိုတဲ့ယုံကြည်သောစိတ်ဖြစ်လာဖို့ဖြစ်တယ်ဟာလေလုယာအဲ့ဒီတက်သေးလူတယ်နော်ဆိုတော့ကျွန်ုပ်တခါအင်္ဂလိပ်စာလုံးကစားကျောင်းတက်တဲ့ချိန်မှာဒေါ်ခင်လိုင်ဆိုတဲ့အဖွားတယောက်ရှိတယ်သူ့အိမ်မှာကျောင်းသူကျောင်းသားကျွန်တော်အဖွဲ့9ယောက်လောက်တိုင်တက်စင်းအင်္ဂလိပ်ဝင်ငိုင်းတဲ့သူ့အိမ်မှာရောက်သွားတယ်သူကသူ့ဘာသာမှာလဲဂောဘကဆိုတော့အရန် strong ဖြစ်တယ်စကားလဲတက်တလားမင်းနဲ့အပြောလဲအရန်ပိုင်တယ်ပစဖွင့်ပြီးဆိုတာနဲ့နော်နိုင်ဝတ်လောက်အနည်းဆုံးရီပက်မဝင်ဆိုတာသူပဲတခါဆက်တဲ့နဲ့ပြစ်တယ်လို့ပဲမင်းတို့ယေရှုဖွင့်မလားတဲ့ဟုတ်ပါတယ်ဖျားမြတ်တာကြောင့်လာပြောတော်ငါနားလဲတဲ့မင်းတို့ဖျားကြောင့်ငါအကုန်လို့ရပေးသားတဲ့အေးမင်းတို့ဘာသာလဲကောင်းပါတယ်ဒါပေမဲ့ငါတို့ဘာသာဆိုပြီးတော့တခါတည်းတောက်လျှောက်ဘလူတောက်လျှောက်အကုန်သူဟောသွားနိုင်ဝတ်ကျွန်တော်ပစဟောင်းသားနဲ့နားထောင်ကိုလဲကျောင်းသားဆိုတော့ဟိုဘလို့သူဟောသမျှပဲဟုတ်လားဆိုအဲ့လိုပဲနားထောင်ပေးရတာဟောဖို့အချိန်မရလိုက်ဘူးဟောလဲဟောပြီးရောငါတဲ့ခုဇေယောင်တော်တော့မင်းတို့ပြန်တော့တယ်ဟာခတ်တီတွေပဲကိုကဟောမဟောလိုက်ရဘူး
Now the ballet did I met to see to. So Karen Lube to even hold on. Nothing tonguing so cool, Macanay no. Now leap on your chair, Matoro. Dila Gomar a boy, Nayecha and Jabsi, no? To Machara Mongaro Town GB. So to Naye Payaga to Kora Pimebo, not Zarjam, Mahoro was so. Late tonguing did the Hogam is a Matoro. That picture, Eddie upon Mabe, the cha in Tone Chima. Tu inga, tu ye tu liga, Pila Biro. Sia Mian Labare. A poor cocaine, ha, Papia Naromo, no? And an a Yaudacatua, Song each home Biro, oh, Nenida. Jesus was a Sakama Piona in Buto. Pianida. And an ha, a poor Papia Lane at Bambio. Sia, super down be bad. Papia Lemilo Lemia, I done it. Generally, Alum Bapi Malam Piares or Tia, let them be suit down there, suit Charo Bazga suit down. That is suit down, not suit down lily to a poo tone ladder, the cool long tone me or carnage. And ha, Blue Amle, Timia Labo, no? So go healing or killing power machine the Laza, suing less suing at the coach out of the TV or see on your top about town out and so, Johnny at the. Then go a tweet machine, Blue Amle. A chado Barzagapion a sick temado, winging up ya, Paluam, winging up ya, Lampia, but Eloe suit down. Then a tema, the gay winging Nogale, Lampia. Nane Sasacher at Tamu Mahobi me, a tema, Tinidam you, no? So, 210 Nasu Monto like Elumio tema, the cupola. And the Generoga, Yishu Chang Piobu Lara, look your Piozamalu. Meno Malakin, Nayet Diti, Ametemanga, Mine. Era counting a Linda Yolabe, Wallong Puna Diagare, Elu Leku Sambiro, Jama Pomare, Elu Leku Lasanabo. Any chamare, a metema, no the camaroma, a jan ning the chin, Jama Kanzaya. That's how Mino Piobu Juzanide, Yishu be Pia made. That's how Mino Hosiam Nga Yombi. Ha, Horomodo Adiblo Pit. Nga Yombi, so. Eh, you in London or Shimpia, Tashimpia. Pau Yomam les or Tashimpia. Dole, Eddie Nigan is Sabiro. Yishu Critogo, Mimi at that again getting by Yonji Lecandore. Amen. To a Jotes or Lesiones or Pautega Jamyara. Jouted near Daima. To a Twitchon, a pipet that they can. Now the churi to Abi, Jaulabiro, Mayonji to Miaza, Critogo, Yonji Lecandare. That's out the Karaka. The Guma Pan came here, Passa mutual lame, no? Passang young lame, no? Damn it, that the Babulu, hallelujah. Eddie, a lane a say, no? A scene a say, you know, that the winging no yet the go, Payaya Chue Wajin, a nang ancient sure, Eddie, that the a scene as a palada kama, Miamia Piozam Lu. Aro show me, Jacole, Toro, Tambi, no? Nata attaching as on Natake, show Dobi, Pajole. Tetti miabigo. That's what I see to me. Boy, be to me. No more no. Oh, who count in a papi a cono but champion yauma. No, I met the go palai. Tetti palai. Luriga, Luelegune Payao, Tilabu champion. Hallelujah. That's how general, Muijine Patelanle, Janzabiore. Tengu a me, ma pisibu, papisimile, gao pisime. Eddie Gonga Balem. Konabure, Ka a scene say though, Payay County Pite. Amen. That's how Ethila Lumuri. Dini Kapapoma, Julu Muriga, Lunezo Pite. Dame noble su alone yet, she sang a jahainunga, Judy be yadore. Nipping ya titty, siwapping ya titty, silene piscine, but the Tusane, a tapping yadi, through a taste on abe. The Gero, Rashado Baro, American Shinane Soraga. Eddie Nazi next little tropide Jupinya Tadiga, Eddie Russia bim Amiatro to a coolone. Eddie Jupinya Shindi jump through Eddie Jesu through a name of Kanzageda. So Dini de Capaboma, Lunes of Pibime, America yet Nangai, Ozamale through a young so me. Pajonazro, American Tamara, Tetla Rome Swin, a yin zong through Eddie Jew community see your mother. Dajo Tamara and a Babiole, not Tamara Pillain. Eddie Mudogo, Jelosemu, Shrimelo through Miran, Eranet Siona. Dame, oh, Kalinda Yinka Dega Dosha through Sinta Yoma Mashuyebu.
ပြောချင်အဲ့ဒါဘာအတွက်လဲဂျူးရီရဲ့မဲဂျူးရီရဲ့ကြောထောက်နှောက်ကံပြုတ်တဲ့သူတို့အားကိုရဖို့သူအဲ့ဒါလဲစီယုံရတယ်ပြောချင်တာကသူတို့ဟာနိုင်ငံအမေရိကနိုင်ငံမှာတော့မှအချမ်းသာဆုံးပုဂ္ဂိုလ်တော်များများဟာဂျူးတွေဖြစ်တယ်ဒါကြောင့်အဲ့ဒီချမ်းသာတဲ့သူတွေကကဘာမှာအာဏာရှိတာပဲပညာတတ်တယ်ပြီးရင်စီးစိမ်လည်းရှိတယ်လက်နဲ့အင်နာတောင်းပြီးစံဒါကဘာမှာဒါ top နိုင်ငံဖြစ်လာတာပဲဆိုတော့ဒါကြောင့်ကျွန်တော်တို့ယုံကြည်သူများမြန်မာပြည်အထဲမှာလဲနော်ဝိညာဉ်ရေးနယ်ပယ်ထဲမှာကျွန်တော်လွှမ်းမိုးသောသူတွေဖြစ်ဖို့ရန်အတွက်ဘာလို့တလဲဆိုတော့ကိုနာပြောတဲ့အစီး20သောတက်သေးလို့တယ်ဝိညာဉ်တော်တကိုးလို့တယ်အာမင်ငွေကြီးပိုက်မှာခေါင်းနေရာမှာရှိဖို့လို့တယ်ပညာအရာမှာလည်းထိတ်ဆုံးမှာပြေးဖို့လို့တယ်အမိုးရဆောင်ဖြစ်ဖြစ်စီးပွားသမားဖြစ်ဖြစ်ဝန်ထမ်းဖြစ်ဖြစ်နော်ဘယ်ကဏ္ဍမှာမဆိုဖခင်ကအဲ့ဒီသူ့ရဲ့လူတွေကိုတမိုးထိုးချအောင်ဖခင်ကလှုပ်လာတဲ့အခါမှာကျွန်တော်တို့ကမြန်မာပြည်ကြီးပေါ်မှာကောင်းသောလွှမ်းမိုးခြင်းနဲ့လွှမ်းမိုးမဲ့သူများဖြစ်တယ်ကိုယ့်ရဲ့နေရာပတ်ဝန်းကျင်ကိုဖခင်ရဲ့ကောင်းမြတ်ခြင်းနဲ့ဖိရမဲ့သူများဖြစ်တယ်ဟာလေလုယာအဲ့ဒီအတွက်နိုင်ငံတော်ဟာကျမ်းစာပြောပြီးသားစကား၌ပဲမတည်ဘူးတဲ့တကူအားဖြင့်တည်တယ်အာမင်ဒါကြောင့်ယောသက်ကလွတ်တဲ့ခါမှာဗလိုင်းရင်မလွတ်ဘူးဒီအစီး20မင်းတို့ယူသွားအဖေကလွယ်လွယ်နဲ့ယုံမှာမဟုတ်ဘူးဆိုဒါကြောင့်တင်တို့မြင်သမျှကြားသမျှတင်တို့ကိုယ်တိုင်ကြုံခဲ့တဲ့အရာတွေပြောပါဒါတက်တေခံခြင်းတက်တေခံနာနဲ့တက်တေခံခြင်းတော့မှာပါလဲတက်တေလိုက်လာဖို့လူတယ်အနာငေးခြင်းအကြောင်းဟောရင်အဲ့ဒီနောက်မှာဖခင်ရဲ့တကိုးတော်လိုက်လာတဲ့အခါအဲ့ဒါကလုံးဝတစ်ခုချင်းပဲတမန်တော်တို့ခန်းကြီး14အပိုင်းငယ်1နဲ့3ထဲမှာနော်3ထဲမှာအဲ့ဒီမဖတ်ခင်လေးမခဏလေး43အခန်းကြီး73ရဲ့43တစ်ချက်လောက်ဖတ်ခြင်းနဲ့အစည်းအဝေးပြည့်၍ပြန်ချသောအခါယူဒလူမစာ၍ဖျားကိုကိုးကွယ်သောဘာသာဝင်သူများတို့သည်ပေါလုနှင့်ဘာနဗနောက်တို့လိုက်ကြသည်ဖြစ်၍ထိုသူတို့သည်ဖျားသခင်၏ကျေးဇူးတော်၌တည်ချီမိအကြောင်းတမန်တော်တို့သည်ဖျားယောင်း၍ဆုံးမဩဝါဒပေးလေ၏ဆိုတော့ဒီအခန်းကြီး73တစ်ခုလုံးဟာတမန်တော်တွေကနော်ဘာပေါလုတို့ကဘာကြောင့်ဟောလဲဆိုတော့ကျေးဇူးတော်အကြောင်းဟောတာမင်းတို့ဘူဘေးလက်ထက်မှာပြည့်ညတ်တော်မင်းတို့ကျင့်ခဲ့တယ်မောရှေကနေစပြီးတောက်လျှောက်နှစ်ပေါင်းထောင်ချီမင်းတို့ပြည့်ညတ်တော်အတိုင်းမင်းတို့လွတ်မြောက်ဖို့ကြိုးစားခဲ့တယ်ဒါပေမဲ့39မှာထိုသခင်ကိုယုံကြည်သောသူရှိသမျှတို့သည်မောရှေ၏တရားအတိုင်းမလွတ်နိုင်သောအပြစ်ရှိသမျှတို့နဲ့လွတ်ရကြသည်ကိုသိမှကြလောယေရှုခရစ်တော်ရဲ့ကားတိုင်းတရားကြောင့်ဂျေဇုတရားအကြောင်းကိုအပြစ်လွတ်ခြင်းအကြောင်းကိုယာနှုံးပြဟောချတဲ့အခါမှာတတော်မြတ်အယံစိတ်ဆိုးတယ်ယုံကြည်ုံနဲ့အပြစ်လွတ်တယ်ဆိုမှဖြစ်နိုင်ဘူးအဲ့တော့ပြည့်ညတ်တော်အကျင့်ကျင့်မှပြည့်ညတ်တော်စောင့်ရှောက်မှဆိုတဲ့ဘာကြောင့်လဲနှစ်ပေါင်းထောင်ချီသူတို့အယူဆွဲလာခဲ့တာကိုနော်အဲ့ဒီခါကျမလွယ်ဘူးဒီချိန်မှာယေရှုအသွေးတော်လုံလောက်တယ်တခါယုံရင်ထာဝရလွတ်တယ်ဆိုတာကအဲ့ဒါမှားယွင်းတဲ့တုန်နေချက်ဆိုအယံတချို့တွေစန့်ကျင်လာတယ်ယုံရင်ဆန်ကတွေဖြစ်လာတယ်ဒါမဲ့အစည်းအဝေးပြတ်တယ်ဆိုအဲ့ဒါပြောတာနော်တချို့တွေကအဲ့ဒါကိုမဟောပြောဖို့ရန်အတွက်စတားစီးတဲ့သူရှိတယ်နောက်ပေါလုနဲ့ဘာနာဘတို့ကဘာကြောင့်မဲဟောထိုသူတို့ဒီသခင်ဖျားသခင်ဤကျေးဇူးတော်၌တည်ကြည်မိအကြောင်းတမန်တော်တို့သည်ဖျားယောင်း၍ဆုံးမဩဝါဒပေးကြ၏ဒါကြောင့်ဒီနေ့တမန်တော်ပေါလုအဓိကဟောတဲ့ message ကပါတယ်ကားရင်ရဲ့ကျေးဇူးတရားကြောင့်ပဲခရစ်တော်ဗဟုပြုတဲ့တရားပဲဖြစ်တယ်အာမင်အဓိကသူဖျားယောင်းတာကပါလေယုံကြည်သူများအမှုတော်ဆောင်များတယောက်ချင်းစီတဲ့ဘယ်မှာတည်ရမလဲကျေးဇူးတရား၌ကျေးဇူးတော်၌တည်ကြည်မိအကြောင်းဖျားယောင်းတယ်ဆိုတဲ့အခါမှာတွင်တင်တာနော်လုံးဝခွန်အားပေးတယ်ဒီနေ့ကျွန်တော်အမှုတော်ဆောင်အဓိကလုံးမဲ့အရာကအဲ့ဒါဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ငယ်စဉ်ကတည်းကတောက်လျှောက်ဘာသာတရားကတွင်တင်လာတာကကျေးဇူးတရားကြောင့်မဟုတ်ဘူးပြည့်ညက်တရားအကြောင်းကိုတွင်တင်တာကောင်းတာလို့ရင်ကောင်းတာရမယ်တင်ကောင်းရင်ကျွန်တော်မဆိုးပါခရိယန်ဆိုတာကောင်းရမယ်နှိမ်ချရမယ်ဘေးကင်းရမယ်ဘာလို့မညာကျင့်စဉ်ပဲပြသွားတာတကယ်တော့အဲ့ဒီကျင့်စဉ်ဒီအားလုံးစုံလင်ခြင်းကဘယ်ထဲမှာရှိလဲဂျေဇုတရားထဲမှာရှိတယ်ခရစ်တော်ခင်ဗျအထဲကနေရှင်မအဲ့ဒါတွေပြည့်စုံလာမှာခရင်ကိုယ်တိုင်ခရစ်တော်ထဲမှာတည်နေမှာ
allulu atiti lama. Amen. Dari chosa me apaim ho. No. Ati sura chosa tilo mayabu. Ati sura ga bai jalale. Apen ye no. Mi jire ma wemi amika ne ji tau biro ni yaung jin asa chello biro carbon dioxide tru shure oxygen ko tru shu thok pi de. Edi ye cycle ka ne thwat la de alu le thwat la de yala ga ati phit de. So chino Christo nai ti ni ya me. Jesu tia ma ti ni me. Christo ye mitta de ma ti ni me. Tu ku khemya the ka ne ashin khwin pi la de kha ma alulu khemya ma chu sa de ati mya swa ti la. Da jaung taman no ai da lu chou ti de kha ma bao bé phia yang tui song le Jesu do nai ti mi a chang tu wa ai da te phe yong ji tu ri ko a mye dan phia yang tui song ne nau pi do ai ko na le the ma set le the ma chi de kha ma le tong the ma thu chang cha myin swa ni yue the king payai tiyaro go masuk masai hopyo le I the king payadi le Jesu tiyaro phenai tetti khano mu liet tamando do di namai lakana ambwe tho amu do ko pyou nai mi chang akhwint pe do mu I so ro cha myin swa ne pi do ba taya ho le phaya I tiyaro the king payai tiyaro ai di chang ho de the king payai tiyaro so ba pyo da leအောက်မှာအဖြေရှိတယ်တခင်ဖျားသည်လဲတဲ့ဂျေဇုတရားတော်ဖက်၌တခင်ဖျား၏တရားတော်စပါတရားလဲဂျေဇုတရားဒါကြောင့်အဲ့ဒီဂျေဇုတရားဟောတဲ့ချိန်တိုင်းမှာဖျားသခင်သည်လဲတဲ့ဘာကိုပြလဲဂျေဇုတရားဖက်၌တက်သေးပေးတယ်ဒါကြောင့်ဖျားရဲ့ဘုန်းတော်အဲ့ဒီတက်သေးလဲအစည်း20မြင်ခြင်းနဲ့ဆိုရင်ခင်ဗျားကိုယ်တိုင်ဂျေဇုတရားမှာတည်နေပါအဲ့ဒီမှာသင်ခံစားတဲ့ခုနသူတို့ယောသနဲ့တွေ့တယ်လေအဲ့ဒီမှာသူတို့စားခဲ့ရတယ်လေကိုယ်တိုင်ကိုကြကြားရုံမဲ့မဟုတ်နော်သူတို့ကိုယ်တိုင်အဲ့ဒီဂျေဇုတရားဆိုတဲ့ယောသနဲ့တွေ့ဆုံခဲ့တယ်စကားပြောခဲ့တယ်အဲ့ဒီယောသကျွေးမှုတွေအကောင်းဆုံးအစားအစာတွေသူတို့ကိုယ်တိုင်ခံစားခဲ့ရတယ်ဂျေဇုတော်ထဲမှာကြွယ်ဝခြင်းတွေသူတို့မြင်တွေ့ခဲ့ရတယ်ယောသရဲ့ဘုန်းကိုသူတို့ကိုယ်တိုင်ခံစားပြီးတော့ထိတွေ့ရတယ်မြင်တွေ့ခဲ့ရတယ်သူတို့ကိုယ်တိုင်ကအော်အပြစ်များစီရင်မလားလို့အရန်ကြောက်တဲ့ချိန်မှာဂျေဇုတရားခံစားတဲ့အခါမှာဟာတော်ပါသေးတယ်ငါတို့မထိုက်တန်ပေမဲ့ငါတို့ညီကငါတို့ဂျေဇုပြုတ်တယ်ဆိုတဲ့ဂျေဇုတရားခံစားတဲ့အခါမှာအဲ့ဒီအကြောင်းကိုပြန်ဝင်ငါခိုင်းတာအာမင်အဝေးကနေကြားတဲ့စကားကိုပဲဝင်ငါခိုင်းတာမဟုတ်ဘူးမင်းတို့ငါစိတ်နဲ့ကြားခဲ့တယ်ငါဘလောက်ဘုံကြီးတဲ့ကိုယ်မြင်တွေ့ခဲ့တယ်အဲ့ဒါကိုဆက်ဝင်ငါပါဒါကြောင့်ဒီတမန်တော်တွေကလည်းဘာကြောင့်မဟောလဲယေရှုခရစ်တော်နဲ့သူတို့ထိတွေ့ခဲ့တဲ့တွေ့ကြုံခဲ့တဲ့အတွေ့အကြုံတွေဘုရားရဲ့မြတ်တာခံစားခဲ့တဲ့အရာတွေအဲ့ဒီအပြစ်ခွင့်လွှတ်ခြင်းဂျေဇုတရားကိုပဲသူတို့ဘာဖြစ်လဲဝင်ငါတဲ့ခါမှာအဲ့ဒီဂျေဇုတရားဝင်ငါခြင်းနောက်မှဘာလိုက်လာလဲတက်သေးကလိုက်လာတယ်ဟာလေလုယာဒီမှာဘာတက်သေးလဲနမိတ်လက္ခဏာလူတီထားမြောက်တယ်အရင်နဲ့ထိတဲ့သူတွေချမ်းမာသွားတယ်အော်မျက်စိကန်းတဲ့သူတွေဖျားရှောင်မြင်စေတယ်ဟာအော်ဘွေရတခါမှလမ်းမလျှောက်ခဲ့ဘူးထားကုန်ပြီးတော့လမ်းလျှောက်လာတယ်လူ3000ပြောင်းလဲတယ်9000ပြောင်းလဲတယ်နတ်ဆရာကြီးပြောင်းလဲလာတယ်ဟာလေလုယာနတ်ဆိုးတွေထွက်သွားတယ်ကျမ်းမာတယ်အဲ့ဒါကပါလေခုနပြောတဲ့အစီး20သောတက်သေးဆိုတာဒါကိုပြောတာဖြစ်တယ်အဲ့ဒီတက်သေးဘယ်သူနောက်လိုက်လာလဲဂျေဇုတရားကိုဝင်ငါတော်သူအဲ့ဒီဂျေဇုတရားမှာတည်နေသောသူရဲ့အနောက်မှာဘယ်သူကတက်သေးပေးတာလဲဖယားကိုယ်တိုင်ကပေးတာဒါကြောင့်တက်သေးဆိုတာလောက်ယူစရာမလိုဘူးဟာလေလုယာအဲ့ဒီဂျေဇုတရားထဲမှာနေပါထိုဂျေဇုတရားကိုယေရှုပဲချီးမြှောက်သွားပါဟာလေလုယာသူရဲ့တတ်နိုင်ခြင်းပဲဝင်ငါသွားပါဒါကြောင့် doctrine ကိုအခြေပြုတဲ့အသင်းတော်မှာ doctrine ကကွဲပြားစေတယ်ဒါပေမဲ့ယေရှုချီးမြှောက်ရင်စီးလုံးချင်းအလိုလိုဖြစ်လာမယ်အာမင်အခုမြန်မာပြည်မှာဘာဖြစ်လို့များဆိုတော့ကွဲပြားခြင်းတွေရောက်လာတယ်လေအများဆုံးကွဲပြားတဲ့အသင်းတော်တွေကြည့်အဲ့ဒီမှာအသက်တရားမရှိဘူးဟိုဆရာဒီဆရာအမြင်တို့သူတို့ဝင်ငါတာယေရှုကြောင့်မဟုတ်ဘူးခံယူခြင်းအသစ်တွေဩဝါဒအသစ်တွေဩဝါဒတွေလိမ့်ပင်ဟောတဲ့ကယုံကြည်သူတွေရွာလဲတော့တာအဲ့ဒီမှာနော်ဟိုဘက်အဖွဲရတစ်ဖွဲအမျိုးစုံအဲ့ဒီဩဝါဒလေတိုက်ပြီဆိုတော့ကွဲပြားခြင်းဆိုတာနေရယူလာတာဒါကြောင့်ဩဝါဒဆိုတာအရေးမကြီးလားကြီးပါဒါပေမဲ့အဲ့ဒီဩဝါဒဒီစင်ကြယ်သောဩဝါဒဖြစ်ရမယ်
စင်ကြယ်သောဩဝါဒပါပဲလေတမန်တော်ဒီဟောခဲ့တဲ့အဲ့ဒီကျေးဇူးတရားပဲဖြစ်တယ်ဒါကြောင့်ပေါလုကတိမောသေတေချာမှာထားတာကျန်တဲ့အယူတွေမိစင်ဘာဆက်ခံယူလာခဲ့တဲ့အဲ့ဒီဒန္တာတွေနဲ့ဆိုင်တဲ့စကားတွေနော်အဲ့ဒါတွေမသွန်သင်နဲ့တဲ့စင်ကြယ်သော doctrine ဆိုတဲ့ခရစ်တော်ဘုဟုပြုတဲ့ယေရှုဘာလုပ်ခဲ့တယ်လဲယေရှုဘသူလဲကျေးဇူးတရားမှာပါလဲဝိညာဉ်တော်နဲ့ဘလို့ရှောက်လာဆိုတမန်တော်တွေတွင်တင်ပေးတဲ့အရာပဲငါတော့တွင်တင်ခိုင်းတာအာမင်ဒါကြောင့်စင်ကြယ်တဲ့ဩဝါဒမှာလွတ်ချင်းရှိတယ်၊ကွဲပြားခြင်းမရှိဘူး။ယေရှုပိုချစ်လာတယ်။ဖခင်ကိုစာငတ်လာတယ်။အသက်တာတွေလွတ်မြောက်လာမယ်။အာမင်။ဩဝါဒတက်ကတော့အတိတရားတော့တူပွားစေတယ်။တပြိုင်တည်းကွဲပြားခြင်းနေရာယူလာမယ်။နော်အဲ့ဒါအရေးရှိတယ်။ဆိုတော့ဒီမှာတမန်တော်တွေကသူတို့ကရောက်တဲ့နေရာတိုင်းမှာ73မှာလည်းပြောတယ်ဂျေဇုတော်၌တည်မီအကြောင်းသူတို့ဒီဘာဖြစ်လဲတေချာဟောကြတယ်သွေးဆောင်ကြတယ်ဖျားယောင်းပြီးတော့ဆုံးမဩဝါဒပေးတယ်နောက်အပိုင်ငယ်ခုနဆက်လေးအပိုင်ငယ်3မှာလဲအဲ့ဒီမှာလဲကြာမြင့်စွာနေပြီးတော့ဆက်ဟောတယ်သခင်ဖရာဤတရားတော်ဆိုတာကဂျေဇုတရားအကြောင်းပြောတာနော်မဆုတ်မဆိုင်ဟောတယ်သခင်ဖရာသည်လဲထိုဂျေဇုတရားဘက်၌တက်သေးခါနာမူလက်တမန်တော်တို့သည်နမိတ်လက္ခဏာအံပွေသောအမှုတို့ကိုပြုတ်နိုင်မိကြောင်းအခွင့်ပေးတော်မူ၏ဟာလေလုယာဒါကြောင့် miracle ဆိုတဲ့နမိတ်လက္ခဏာတွေကဘယ်နေရာမှာနေရာယူမလဲအဲ့ဒီဂျေဇုတရားကိုဟောကြားတဲ့နေရာမှာထိုဂျေဇုတရားမှာတည်နေတော့သူအသက်တာထဲမှာအာမင်ခရစ်တော်ဘဟုပြုတဲ့ထိုခရစ်တော်ချီးမြှောက်သောထိုတရားကိုဝင်ရတဲ့နေရာတိုင်းတင်းရဲ့အမှုတော်ဆောင်ခြင်းမှာနမိတ်လက္ခဏာဆိုအစာရှောင်ပြီးတော့ရှာစရာမလိုဘူးအစာရှောင်နေဆိုတာဖယားနဲ့တီးတန့်မိတ်တရားဖွဲ့ခြင်းပဲဖြစ်ရမယ်အာမင်ဖယားမျက်နှာအလိုတော်ရှာခြင်းပဲဖြစ်ရမယ်တကိုးရှာတာမဟုတ်ဘူးတကိုးကဘယ်ထဲမှာရှိလဲတည်င်းကောင်းထဲမှာရှိတယ်ဟာလေလုယာဒါကြောင့်ပေါလုကပြော I am not ashamed of the gospel ဆိုတော့ထိုဂျေဇုတရားကြောင့်ငါမရှက်ဘူးတဲ့ဘာဖြစ်လို့လဲအဲ့ဒီဂျေဇုတရားဆိုတဲ့တည်င်းကောင်းဒီယုံကြည်သောသူရှိတဲ့ဟေလတာလိုဘလူဖြူလူမဲ့အကုန်ယုံသောသူကယ်တင်စေသောဖယားရဲ့တကိုးတော်ဖြစ်တယ် the power of God amen ဒါကြောင့်အဲ့ဒီတင်တကိုးတော်ကိုယုံပြီးတော့ဝင်ငှတဲ့နေရာတိုင်းမှာသခင်ဖယားဒီလေတက်သေးထိုးတော်မူလက်တင်းရဲ့အမှုတော်မြတ်ထဲမှာနမိတ်လက္ခဏာနေရာယူလာမယ်ဟာလေလုယာတင်ဘွေဘယ်လောက်ရတယ်လဲမဆိုင်ဘူးအာမင်တင်ဘလောက်ပညာတတ်တယ်လဲ background နဲ့မဆိုင်ဘူးကျမ်းစာကြောင့်ပြီးမပြီးလဲမဆိုင်ဘူးနော်ထိုဂျေဇုတရားထဲမှာတည်နေဖို့လိုတယ်ထိုဂျေဇုတရားကိုရှင်သန်စေပြီးတော့အဲ့ဒီတရားကိုတက်ဆိုင်ရထပ်ဆင့်စီးစင်းစီတော့သူဖြစ်တယ်ဆိုရင်နမိတ်လက္ခဏာဆိုအလိုလိုစီးထွက်လာမယ်တက်တည်များစွာလိုက်လာမယ်ဟာလေလုယာအနာငင်းခြင်းတွေရောက်လာမယ်လွတ်မြောက်ခြင်းတွေရောက်လာမယ်ဆုတောင်းခြင်းအဖီတွေရောက်လာမယ်အော်တည်တော့သူထမြောက်လာမယ်ဟာလေလုယာအာမင်ဒါကြောင့်မှတ်ထားရအောင်အသင်းတော်တွေအမှုတော်မြတ်ထဲမှာအောင်မြင်ဖို့ရန်ကျွန်တော်တို့ကအောင်မြင်ဖို့လောက်ရမှာမဟုတ်ဘူးအာမင်ဂျေဇုတော်ထဲမှာတည်နေခင်မြတ်ကိုယ်ခရစ်တော်ပေါ်စိုက်ပြုဒါဆိုအလိုလိုအသီးတွေတည်လာမယ်ပွားများလာမယ်ဟာလေလုယာအာမင်လူရဲ့ကြိုးစားမှုနဲ့အခိုက်အတန့်တစ်ခုတော့ရောက်နိုင်လိမ့်မယ်ဒါပေမဲ့ခင်ဗျာအယံပင်ပန်းလိမ့်မယ်နော်အတင်းသားတွေခင်ဗျာအယံကြိုးစားတဲ့ခါသူတို့အတင်းတော်မလာကြလိမ့်မယ်စီယုံနိုင်တဲ့ခါလာကြလိမ့်မယ်ဆရာတပါးကပြောတယ်နော်တချို့တွေစီယုံမွေးနဲ့ဘာညာဟိုအပေးဆိုကော်ဖီတိုက်တာနဲ့ဘာနဲ့စံပြုတ်ချက်တာနဲ့ဆိုမကျွေးရောက်ပြောတာမဟုတ်နော်ဒါပေမဲ့စီယုံမှုကျွေးတာမဟုတ်ရဘူးအာမင်လာတဲ့သူတွေမိတ်သားဖို့လို့ကိုယ်တင်းတော်ဝမ်းမြောက်လို့ကြည်ကျွေးတာတော့ကြိုက်တယ်လို့ကျွေးပြဿနာမရှိဘူးဒါပေမဲ့ဟာလူတွေစီယုံခြင်းတော့စိတ်နဲ့အမျိုးမျိုးရှောက်လို့တာကဆရာတော်ပြောတယ်ဝိညာဉ်တော်တကူမပိုင်နဲ့ကော်ဖီဘူးတော်ကုန်လိမ့်မယ်ဆိုဝိညာဉ်တော်တကူနဲ့ဆိုကော်ဖီဘူးကုန်စရာမလိုကော်ဖီတော့စပွန်ဆာတွေအများကြီးရောက်လာမယ်အာမင်ဆိုကိုယ့်ရဲ့ကြိုးစားမှုနဲ့စီယုံလောက်ကတော့မလွယ်ဘူးနော်ဖယားနိုင်ငံတော်ဆိုတာကလူအစွမ်းစားနဲ့တီဆောက်လို့မရဘူးယေရှုကပြောတယ်ငါအသင်းနော်သူ့အသင်းတော်သူကိုယ်တိုင်တီဆောက်မယ်တဲ့ဟာလေလုယာဘယ်လိုတီဆောက်မလဲကျွန်တော်တို့အထဲကနေကျွန်တော်တို့အားဖြင့်သူကလှုပ်သွားမှာအဲ့ဒီခီးကိုမိရင်တော့နော်လုံးဝပေါ့ပါလိမ့်မယ်ဟာလေလုယာစာကြည့်မိကြည့်နော်အမှုတော်မြတ်တွေချီးပွားများလာတယ်အေးစီးပဲပိန်သွားတယ်ဆိုတွေ့လားလုံးဝမရှိဘူးစိတ်ငြိမ်လို့အိမ်မရလို့ပိန်သွားတယ်ဆိုမရှိဘူးနော်အကင်လေးစားလိုက်ဟိုမျက်နှာမှာငါဖမ်းလိုက်နော်အဲ့ဒါနဲ့အောင်မြင်နေတာပဲ
ဆိုတော့ပြောချင်တာပေါ့ပါချင်းကိုပြောတာနော်ဆိုတော့ပေါ့ပေါ့ပါပါဆိုတော့ပေါ့ပေါ့ပြပြတော့မလို့ပေါ့ပေါ့ပြနဲ့ပေါ့ပေါ့မဆိုင်ဘူးတချို့တော့တော်လူဖြစ်လိမ့်မယ်အဲ့ဒါပေါ့ပေါ့ပြပြနော်ပေါ့ပေါ့ပါပါဆိုတာကဖယားထဲမှာလုံးဝစိတ်ချတယ်သူများကိုလည်း copy လိုက်ပွားမနေဘူးကိုယ် style နဲ့ကိုပဲเนาะ style စီမှာ star ရှိမယ်ကိုယ် style နဲ့ကိုယ် star နဲ့ကိုပဲဘယ်သူမှလိုက်အတူမခိုးဘူးသူတို့လည်းဝါလို့ငါတို့လှုပ်ရအောင်သူတို့ဒီလိုငါတို့ဒီလိုလှုပ်ရအောင်ဆိုအဲ့ဒါနဲ့အလုပ်ဖြစ်မှာမဟုတ်နော်ဆိုတော့ copy နဲ့အလုပ်ဖြစ်မှာမဟုတ်ခင်ဗျားရဲ့ဖြစ်ချင်းအပေါ်မှာဖခင်ရဲ့ကြီးစုတော်ရှိနေလို့ကတော့ပွဲပြီးသွားပြီအာမင်ဆိုတော့အားလုံးမှတ်မိကြမယ်ဒါဝိဒ်ကရှောဂေါလက်ကြီးကိုရင်ဆိုင်ဖို့ဖြစ်တဲ့ခါမှာရှောလူကတော့ဘာပြီးစေတနာနဲ့ပေါ့နော်ဒီကောင်ကြီးကမလွယ်ဘူးနော်ဒီကောင်ကြီးကဒီဘဲကြီးကမွေးကြတဲ့ဒီကောင်ကအရန်တော်တဲ့ကောင်အတွေ့အကြုံလည်းများတယ်မင်းကနှုတ်နဲ့သေးတယ်ဆိုတော့ဘယ်လိုမှတားလို့မရတဲ့အဆုံးမှာဒါဝိဒ်ကငါချမယ်သွားချမယ်တကယ်လို့တဲ့ခါမှာကွာအဲ့လောက်လှုပ်ချင်လဲဆိုပြီးတော့သူ့ရဲ့စေဝတ်တစားကိုဒါဝိဒ်ကိုဝတ်ဆင်ခိုင်းထားတယ်ဒါဝိဒ်လည်းဝတ်ကြည့်တယ်ပေါ့နော်ဆိုတော့ဘယ်လိုမှစင်မပြေဘူးနော်ကလေးလေးကသူ့အမေရဲ့စကတ်ဝတ်တယ်လို့အထဲမှာပျောက်နေတာဆိုတော့ဘလို့မသွားလို့မရောက်ဖြစ်အဲ့ဒီဝတ်စုံထဲမှာရန်သူတက်လို့မသိဝတ်စုံထဲမှာပြီးအသက်ရှူချက်ပြီးတော့တေးမလို့ဖြစ်နေတာဒါကြောင့်သူများရဲ့အောင်မြင်တဲ့စီဝတ်တစားနဲ့ကိုတော်ချင်မှတော်မယ်သူများအောင်မြင်တဲ့ပုံစံဟုတ်တယ်ရှောလို့တွေ့တော့အဲ့ဒီစီဝတ်တစားသူ့အတွက်အတုံးတဲ့မှာပါသူကတုံးနေကြဆိုများတဲ့မှာဖောက်နေတဲ့ချီကာအင်ဂျီဖြစ်က bullet proof တွေပါတယ်ပေါ့နော် arrow proof အဲ့ဒီခေတ်တုန်းကတော့ဒါနဲ့ခုတ်လို့မရတဲ့အဲ့ဒီမှာစတီးနဲ့လှုပ်ထားတဲ့ချက်ဝတ်တစားဖြစ်ကောင်းဖြစ်မယ်ဒါပေမဲ့အပွဲတွေမှာသူအောင်မြင်ခြင်းရပြီမဲ့အဲ့ဒီဝတ်စုံကဒါဝိဒ်အတွက်အစင်မပြေဘူးဒါကြောင့်ကိုယ် style နဲ့ကို hallelujah ကိုယ်ဖျားပေးတဲ့နီးလန်းနဲ့ကိုယ်နေရာဒီတန်းနဲ့လိုက်ကိုက်နေတဲ့နီးနဲ့ပဲသွားရမှာတော်သေးတယ်ဒါဝိဒ်ကအဲ့ဒါနဲ့ stunt ထွင်ပြီးတော့မသွားဘူးနော်တဲ့ငါအဲ့ဒါအစင်မပြေဘူးနော်ဆိုတော့အဲ့ဒီဝတ်စုံဒါကြောင့်ပြောချင်တာသူတစ်ပါးရဲ့အတွေ့အကြုံနဲ့နော်ကျွန်တော်တော်ပြီးတော့တိုက်လို့မရဘူးသူတစ်ပါးရဲ့ဝတ်စုံငားပြီးတော့လေသူတစ်ပါးလိုသွားအသက်ရှင်လို့မရဘူးသူ့လိုအမှုသွားဆောင်လို့မရဘူးဆိုတော့ဘုရားသခင်ပေးတဲ့နော် be yourself ဆိုတာအဖြစ်ကိုဖြစ်တိုင်းပဲဒါကြောင့်ပေါလုကပြောတယ်ငါတဲ့နော်ဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတော့မင်းတို့မကြည့်နဲ့လေငါပုံစံမကျဲလဲမတတ်နိုင်ဘူးငါဒီလိုပဲနေတာဆိုအေးစီးပဲသွားတော့နော်ငါဖြစ်တဲ့အတိုင်းငါဖြစ်တယ်ဆိုတော့ပေါလုကတရားဟောလဲရှိတယ်ဆိုတော့တခါဆိုတချို့ဆိုအိမ်ငိုက်ပြီးတော့ပရင်းပေါက်လိမ့်ချက်တေးတော့အဲ့လောက်ထိဟောတာဒီမှာငါတော့ဟောတယ်ဆိုတော့မကြားသေးဘူးပေါလုကရေးလဲဆွဲတာတရစ်ပစ်ဂျပန်မူလီလို့တခုပြီးတော့တချို့ကမခံနိုင်ဘူးနော်ဦးတခုဆိုတဲ့ပုံကနာမည်တို့လဲပရင်းပေါနေအိမ်ငိုက်ပြီးတော့ဘယ်ရီချန်ရောက်သွားတော့နော်တခါလဲလိမ့်ချသွားတယ်ကောင်းငင်တန်းရောက်သွားတယ်ဒါနဲ့အနှုတ်ဆက်ပြတော့အဲ့ဒါသွားနိုးရတယ်ဟဲ့အောင်မသေးနေအောင်မင်းသေးလို့မရသေးငါတရားဟောပွဲပြစ်တော့မယ်ပေါ့နော်ဆိုတော့ဟိုကောင်အဲ့ချင်းမို့တော့ပြန်ထလာတယ်ပြန်ဟောမယ်ဆက်ဟောတာလုံးဝမရက်ဘူးငါတို့ဆိုငါတို့ရိုက်ရအောင်ပြန်ကြပါငါစီအောင်ပို့ကြဆိုဖြစ်မှာသူကစီအောင်မပို့နေတယ်ဟဲ့အောင်ပြန်ထယေရှုနဲ့ထဆိုပြီးတော့ငါတရားချက်မပြီးသေးဘူးနားတောင်ဆိုပြီးတော့မိုးလင်းပေါက်ဆွဲတာပေါ်လို့တော့မလွယ်ဘူးနော်ဒါကြောင့်လူတွေကဟောရှည်ပဲပြောငါဖြစ်သည့်တိုင်းငါဖြစ်တယ်မင်းတို့နားမထောင်နဲ့ထွက်သွားတာငါတော့ဟောမှာပဲအပြက်တဲ့လူမျိုးတော့နော်ဆိုတော့တချို့တွေဒီသင်တော်မှာရမ်းရှိတယ်ပေါလုကတော့မတတ်နိုင်ဘူးငါအထဲမှာတဲ့အများကြီးဖခင်ကဟောစေတယ်ဖွင့်ပြချက်တွေအရမ်းများတဲ့ခါကျတော့ဒါငါတမင်တကာဟန်လည်းမဆောင်ချင်ဘူးတဲ့ဖြစ်သည့်တိုင်းငါဖြစ်တယ်တခါလေသူအပြုံးနဲ့ချမ်းတယ်နော်အလုံးမလုံးတော့သူထမင်းမကျွေးနဲ့အပြက်ပဲတခါလေဆိုတော့သူဖြစ်တဲ့တိုင်းသူဖြစ်နေတာဟန်ဆောင်ပန်ဆောင်လည်းမလုပ်ဘူးအာမင်ဆိုတော့ပြောချင်တာကငါတဲ့တမန်တော်အားလုံးထက်အလုပ်ကိုတာပြီးကြိုးစားတယ်ဒါပေမဲ့တခုတော့ရှိတယ်ဗျာတဲ့ငါဘာသာငါရှောက်ကြိုးစားနေတာမဟုတ်ဘူးတဲ့ငါအထဲ၌ရှိတော့ကျေးဇူးတော်သည်ကြိုးစားတယ်ဒီကျမ်းစာဖတ်ဖို့ကြလားတချို့တွေဆရာဘာတွေရှောက်ပြောတယ်လဲဆိုတဲ့ချီမျိုးနဲ့ဆိုကျွန်တော်ကျမ်းစာဖတ်ပြမယ်တစ်ကောခန်းကြီး10လား15လားဖြစ်လိမ့်မယ်နော်
ติขอไก่เส้นงาไปเงี้ยแต่เสียเทมาโอเคดูต่อเลยพยานกินี่จีซูโรอาพินดางาพิติอัจายงาพิดีงาขายาโดจีซูโรกูเลยอจูเมขายาดีมาหูอาชาโดตมันโดอปองโดเท็ดงาดีตายุจูซาจิงกูผิวอีทุกสูดเลยงาจูซาดีมาหูงาเนี่ยตูชิดอพยานกินี่จีซูโรลีจูซาโรมูอีบางกจูซาอะไรงาเทมังงาเนี่ยตูชิดอพยาตะคินอีเจซูดออามูรอซองได้ตัวมันจูซาจ้าบาร์แต่ไม่ซาติจูซาชินเนี่ยเจซูดอเย่ลุกซองไปชิมาดูบุอาลงว่าเราลุกดาเปเนาะสุดเจซูดอมันนี่บิโรพามันลุกไปนี่มันละเอ็ดอะไรมาหูบุเนาะแต่ไม่เจซูดอมันนี่เนี่ยตัวเลยลุกชายาดาบาเปตัวยาดาบาเปหอยาดาบาเปอาลุกเมียยาดาบาเปแต่ไม่มาดูบุจีซูโร่เทมาอควดเนาะเอ็ดีจีซูโร่กวนเนมาชีดอนตูการะเอซีเบปอลูกาပြောတယ်ငါတဲ့ဖြစ်တဲ့အတိုင်းငါဖြစ်တယ်ဘာမှမျက်နှာဖုံးဒီเนาะတချို့တွေတွေးဖို့တယ်မလားတာမန်စကားပဲဘာညာဒါပေမဲ့စင်ပေါ်ရောက်လေဆူတောင်းကြပါစို့ဟာစတိုင်တွေတော့လုံးဝမီနာနာမူမီစကြောလာဘာညာဆူတောင်းတာပြောချင်တာဟိုဘယ်လိုကောင်းလဲအပေါ်ယံနဲ့နော်လူချားကောင်းအောင်ကြီးလို့ကောင်းအောင်ဆိုတာပေါ်လို့ပဲလို့မဟုတ်ဘူးငါကဖြစ်တဲ့အတိုင်းငါဖြစ်တယ်အရှိကိုရှိတိုင်းငါနေတယ်ပြင်တမန်တော်အပေါင်းထက်လဲငါသည်ကြိုးစားခြင်းကိုပြုတယ်ဒါပေမဲ့တတိတော်ထားပါတဲ့ငါကိုယ်တိုင်ကြိုးစားတာမဟုတ်တာသိချတယ်တဲ့ငါနဲ့အတူရှိသောခြေဆုတော်သည်ဘာဖြစ်လဲကြိုးစားတော်မူ၏အဲ့ဒီအထဲမှာရှိတဲ့ဂျေဇုတော်ကဘယ်ချိန်မှာလှုပ်ရှားတယ်လဲဆိုတော့သင်နာခရစ်တော်ကိုဗဟုပြုလာတဲ့ခါမှာခရစ်တော်ပေါ်မှာတည်တက်လာတဲ့ခါမှာဇာတိကြိုးစားခြင်းကိုရပ်တန့်ပြီးတော့ဝိညာဉ်တော်ကိုပဲအကျဉ်းမဲ့အားကိုးတက်လာတဲ့ခါမှာအဲ့ဒီဂျေဇုတော်ကလှုပ်ရှားလာမယ်ပြီးရင်သင်ဖျားထားတဲ့နေရာမှန်မှာဖျားခိုင်းတဲ့အလုတ်ကိုလှုပ်လာတဲ့ခါမှာအဲ့ဒီဂျေဇုတော်ရဲ့လှုပ်ရှားခြင်းပေါ်ထွန်းလာမယ်ခင်ဗျားတဲ့မှာဂျေဇုတော်ရှိပြီမဲ့လူမန်နီယာမှာမရှိလဲအဲ့ဒါကယာနုံပြီးအလုပ်မလုပ်နိုင်သေးဘူးခင်ဗျားဖျားရှင်က musician အနေနဲ့ဒါမှမဟုတ် worship ပိုင်းမှာဖျားရှင်ခေါ်တယ်ဒါပေမဲ့ကိုကတော့ရီလေတရားဟောတဲ့ဆရာတွေအားချပြီးတော့နင်းကန်ဟောနေတော့နည်းနည်းပါးပါးတော့ဟောလို့ဒါပေမဲ့အဲ့ဒီမှာဖျားရဲ့ခေါ်ခြင်းနေရာမှာမဟုတ်တဲ့အတွက်ဖျားရဲ့ဂျေဇုတော်ရဲ့လှုပ်ဆောင်ခြင်းကိုယာနုံပြီးတော့မခံစားရသေးဘူးဘာနဲ့တူလဲဆိုတော့ငါးတကောင်ဟာကုန်းပေါ်မှာနေတော့ခဏတော့ကြိုးစားလို့ရတယ်ဒါပေမဲ့အဲ့ဒီကုန်းပေါ်မှာနေတဲ့ငါဘလောက်ကြိုးစားရရှာမလဲစဉ်းစားကြည့်နော်ရက်ကနဲ့ဟောနဲ့ဖုတ်လိုက်နဲ့ဘလို့မအဆင်ပြေမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီငါ့ကိုရီထဲမှာလွတ်ချတာနဲ့ရှောက်သွားနေတာအလုံးမလုံးတော့အရန်လုတ်တယ်ဒါပေမဲ့ကုန်းပေါ်မှာထက်ပါပြလဲနေရာမှန်မှာရောက်တော့တဲ့ခါမှာသူ့ထဲမှာဖျားထည့်ပြီးတဲ့စွမ်းစားရှိသမျှ 100% လုံးဝပွင့်ထွက်သွားတယ်ဟာလေလုယာလေးယုံတကောင်လဲလောင်ရင်ထဲမှာထိုင်ဘလောက်ငီးငွေ့စရာကောင်းမလဲချင်းတီးတကောင်လောင်ရင်ထဲမှာတောက်ခတ်ထားတယ်လူတွေကဆယ်ပီဆွဲလဲပါလိုက်တော့တစ်ချိန်လားအာတမ်းပြီးတော့နေမှာနော်လာပြန်ပြီဆိုတဲ့အထာမျိုးနဲ့နော်ဘာဖြစ်လို့လဲသူ့ရဲ့နေရာမှာမဟုတ်တာနော်ကျွန်တော်တို့ကအဲ့ဒီချင်းသိကလည်းဘလောက်သူ့ထဲမှာစွမ်းစားကအကန့်အသတ်မရှိထည့်ထားတာသူကဘယင်အမျိုးလေဟုတ်တယ်မလားတော်တစ်ခုလုံးသူကထိန်ချုံနိုင်တဲ့ပါဝါသူ့ထဲမှာရှိနေတာအဲ့ဒါကိုဆယ်ဖီရိုက်တဲ့သူကြီးနေမထင်လားဟိုတယောက်လာလဲလာရဲလဲသူကအဲ့လိုပဲဖြစ်နေမှာဘာဖြစ်လို့လဲသူရှိမဲ့နေရာမှာမဟုတ်တာနော်ဒါကြောင့်သူဟာတောထဲမှာတန်ဂျိုးတွေလွတ်ထွက်ပြီးတော့တောထဲမှာလွတ်လိုက်မှတောထဲကတော့ကြောက်စရာကောင်းတမ်းမလို့ဒီတော့ကတော့နော်ငါတို့မနေချင်ဒါပေမဲ့သူ့အတွက်ကအဲ့ဒီတောထဲမှာသူ့နေရာမှာလေအဲ့ဒီမှာသူ့အစွမ်းစားတွေပေါ်မှာသူ့ရဲ့ခေါ်ခြင်းတွေစုကျေးဇူးတွေပေါ်မှာလေဟာလေလုယာဖြစ်နိုင်တဲ့ဂျိုးမျိုးလူမျိုးအားလုံးကယ်တင်ခြင်းရဖို့ဆိုရင်ငါနာမေတော်မှာအသက်စာဆောင်ကနေဖက်ဖို့ဆိုရင်တော့ငါဖက်ချင်တယ်တဲ့အဲ့လိုဒီသူစေတနာရှိတာဒါပေမဲ့ဘုရားကသူ့ခေါ်တာကတပါးအမျိုးသားတွေကြားထဲမှာ
ဒါကြောင့်သူကအဲ့ဒီတပါအမျိုးသားဆိုတဲ့ရည်ထဲမှာရောက်သွားတဲ့ခါမှာငါးတကောင်လိုပဲသူ့မှာရှိတဲ့အစွမ်းစားတွေရည်ချင်းတွေစုကျေးဇူးတွေအားလုံးအဲ့ဒါပေါ်ထွက်သွားတာဟာလေလုယာအသင်းတော်ပေါင်းများစွာအယံအောင်မြင်သွားတယ်ဒါကြောင့်ကျွန်တော်တို့ဖယားခင်ဂျေဇုတော်ကဘယ်ချိန်မှအလုံးလို့တလဲဆိုခုနအမှုတော်ဆောင်ကိုယ့်ရဲ့တရုတ်တဝူးချင်းစီတင်ဟာဖယားခင်ခေါ်တဲ့နယ်ပယ်ထဲမှာရှိဘူးလို့တယ်ဖယားခင်ခေါ်တဲ့နေရာမှာရှိဘူးလို့တယ်ဖယားခင်တင်ကိုခိုင်းတဲ့အဲ့ဒီအလုပ်ထဲမှာရှိဘူးလို့တယ်အာမင်အဲ့ဒါဆိုရင်တော့ကြိုးစားစရာမလိုဘူးကြိုးစားစရာမလိုခင်ဗျအလုံးကြိုးစားနိုင်တော့သူဖြစ်သွားတယ်ပေါလုကဘယ်လောက်တောင်ဖြစ်သွားလဲအေယုံကြီးလေးမဟောရင်ကိုမနေနိုင်ဘူးနော်ဘယ်လောက်တောင်ခံစားလဲမဟောရင်နဲ့အမင်္ဂလာရောက်တော့မယ်ဆိုအဲ့လောက်ထီကိုသူ့ထဲမှာပြင်းထန်နေတာဒါပေမဲ့သူကအမင်္ဂလာခံစားမှကြောက်လို့ဟောတာမဟုတ်ဘူးဒါပေမဲ့မဟောပဲမနေနိုင်ဘူးဒါကြောင့်အင်္ဂလိပ်ဆရာတွေကနော်အဲ့ဒီတချို့တွေခေါ်ချင်းရှင်ထိုးချတယ်နော်ဆိုင်ကင်ကြည့်လိုက်လုံးဝထိုးချသွားပြီအနည်းဆုံး cross လေးငါပုံချက်ချင်းတွေ့ရလိမ့်မယ်ယေရှုတင်းကိုချစ်တယ်အမျိုးယေရှုမပန်လုံးဝဆိုင်ကင်မဖြူသူတို့မှာနော်ထိုသူတို့ကအရန်အင်္ဂလိပ်အမြဲတမ်းတောက်လောင်နေတယ်စိုက်ကသမားတွေ့လဲတင်ပဲသွားမလဲတခါတည်းတမ်းမေးတာနော်ကာသမားတွေ့လားတခါတည်းအင်္ဂလိပ်ဟောဘယ်သူပဲတွေ့သူတို့မှာအမြဲတမ်းအဲ့ဒါကြီးပဲကျွန်တော်တာတနာကြောက်မဲမှာတာတမျိုးဆီယန်နန်ဆောမှာသူ့ကိုအတင်းသားတွေကမိမတော်တောင်းခိုင်းတာမိမမတောင်းအင်္ဂလိပ်အပြက်အရင်ဟောဆိုတော့အရင်ကောတကောတွေခေါ်ပလိုက်အဲ့ဒါပြီးမှမိမတောင်းတဲ့စကားတွေပြောတာအဲ့ထဲမှာတောက်လောင်တဲ့ခါမှာအဲ့ဒါမပန်မပြီးဘူးပွဲမပြီးဘူးနော်ဆိုတော့ဒါကြောင့်ပေါလုလည်းပဲမဟောရင်ကိုမနေနိုင်တာနောက်ဂျေရမိလည်းဒီတိုင်းပဲ prophet နော်ဖျားခေါ်ထားတာဆိုဖျားစကားရောက်ပြီဆိုသူတစ်ချိန်လုံးပြုတ်ထုတ်သွားပြီဒါပေမဲ့အဲ့ဒီဓမ္မဟောင်း prophet တွေမလွယ်ဘူးနော်ဒီခေတ်မှာလည်းတက်တာသေးတယ်အဲ့ဒီခေတ်တုန်းကမလွယ်ဘူးခဲနဲ့အပြစ်ခံရမလားနော်ဒါမှမဟုတ်ဘယ်လိုထုထောင်းခံအသက်ခံမလားအဲ့ဒါပဲဆိုတော့ဘာကြောင့်လဲဆိုတော့အဲ့ဒီသူ prophet ဟောပြောတဲ့လူမျိုးတွေကဖျားကိုယ်တိုင်လက်ဖြားခါတဲ့အမျိုးစဉ်းစားကြည့်နော်ဖျားကဒီငါလက်ဖြားခါတယ်တဲ့ဒီကောင်นี่ခေါင်းမှာချက်နော်9 plus လောက်ရှိတယ်ပေါ့နော်တာမဏိတောင်မှသူ့ထက်တာမဏိတောင်သူတို့မအောင်မယ်လေပင်ခိုင်မာတဲ့အမျိုးတဲ့ကြောက်နှလုံးသားပိုင်ရှင်များတဲ့ဖျားကိုယ်တိုင်တော်လေးကိုမနေသီးခံဖျားကခံတီတော်နဲ့ဒီလောက်ပြီးဆုံးတာနော်ဒါပေမဲ့မောရှိစီမှာလေဒီကောင်တွေငါဆော်ထဲတော့မယ်တဲ့နော်ငါအပြည့်ရှင်းမိတော့မယ်တဲ့ဒါကြောင့်ငါမလိုက်တာပဲကောင်းအဲ့လောက်ထိတော့ဖြစ်သွားတာဆိုအဲ့ဒီလူမျိုးကြားထဲမှာသူက prophet လောက်ရတာစဉ်းစားကြည့်မလွယ်ဘူးဆိုတော့သူလည်းတခါအဲ့ဒီတော့ prophet လည်းတခါလေ action နဲ့ပါပြရတယ်နော်တခါလေကူလုံးတီးနဲ့မြုပ်ထဲမှာသွားပြီးတော့ဟောရတယ်လူဟာဒီကောင်ကြီးယူပလာဘာဖြစ်တာတော့အဲ့ဒါတော့စဟောပြီလေအေးမင်းတို့ငါ့ကိုကြည့်နော်ငါဘာမှအဝစားမပါဘူးမင်းတို့လည်းဖျားရှိမှာတဲ့နော်အဝတ်အခြေစီကဲတော့မင်းတို့ဖြစ်ပြီးမင်းတို့ဖျားစီပြန်လာခဲ့မင်းတို့ကိုမင်းတို့အရန်ချွေရောပြီးထင်ပေမဲ့ဝိညာဉ်နဲ့မင်းတို့ဆင်းရဲနေတာဖျားခေါ်တယ်ပြန်လာခဲ့မင်းဘာကောင်းလဲပါချတဲ့သူနဲ့ဆိုသူလည်းကြာလဲဘသူမှလက်မကန်တော့သူလည်းငင်းငွေ့ပြီလေမဟောတော့ဘူးငါဒီလောက်အကျဉ်းချင်းဟောရတဲ့နဲ့ဘသူကမှလည်းမပြောင်းလဲဘူးတော်ပါပြီငါမဟောတော့ဘူးအိမ်ထဲမှာနေတယ်ဒါပေမဲ့စိတ်မပြေဘူးအင်္ဂလိပ်ဆရာတွေလည်းတနည်းမှာဂျိုင်းနေဖျားပြီနော်သူတို့မရဘူးအိမ်မှာဂျိုင်းနေဖျားပြီအင်္ဂလိပ်ဆရာတွန်းနေမှလှုပ်ရှားနေမှဂျမ်းမာတာနော်ဆိုအဲ့ဒီ prophet လည်းငါမဟောတော့ဘူးစိတ်ကုန်တယ်လို့ပြောတယ်အထဲမှာနှုတ်ကပတ်တော်ရှောက်လာပြီဟာအဲ့နှုတ်ကပတ်စပ်ပေးဖို့ကြိုးစားတယ်ဒါပေမဲ့အဲ့ဒီနှုတ်ကပတ်တော်ကဘာလဲမီးကဲ့သို့ဖြစ်တယ်အထဲမှာတောက်လောင်နေတာနောက်ဆုံးကြတော့လဲမဟောပဲမနေနိုင်ပြန်ဘူးအေးကွာစခါတဲ့ပတ်စပ်ဖွင့်ပြီးတော့ဟောပြတောက်ရှောက်ဟောတာတောက်ထွက်သွားတယ်ပြောချင်တာကတင်ဟာဖယားသခင်ရဲ့အသက်တာထဲမှာလူရဲ့ကြိုးစားမှုမဟုတ်တဲ့ဂျေဇုတော်ရဲ့လှုပ်ဆောင်မှုကိုနော်ပေါ့ပါစွာနဲ့အမှုတော်ဆောင်ခြင်းနဲ့ခရိယာအသက်တာထဲပေါ့ပါပြီးတော့ခရစ်တော်ပြောတဲ့စကားလေဝင်လေတဲ့သူတွေငါ့စီလာခဲ့ငါသည်ချမ်းသာပေးမယ်နံပါတ်1ငါဝနာပေါ့တယ်ထမ်းလွယ်တယ်ငါတပူကလည်းနော်ပေါ့ထမ်းလွယ်တယ်ပေါ့တယ်အနာရလိမ့်မယ်ဒီ၃မျိုးပေါ့တယ်ထမ်းလွယ်တယ်အနာရတယ်ဒါခရစ်တော်ရဲ့နေလမ်း
ပြဿနာမရှိတာတော့မဟုတ်ဘူးဝန်မထမ်းတာတော့မဟုတ်ဘူးခရစ်တော်ရဲ့ဝန်ကိုတော့ထမ်းတယ်ဝန်ထမ်းတာချင်းတူပြီမဲ့ကျေးဇူးတော်ထဲမှာကြတော့ထမ်းလွယ်တယ်ပေါ့ပါတယ်အနာရရတယ်ဟာလေလုယာအာမင်ဘလောက်မိုက်လဲခရိယန်တက်တာလဲနော်ဆိုတော့တယောက်ချင်းစီတိုင်းဝိညာဉ်တော်ကမာစာပါစေဒါကအကြောင်းတရားရသဘောပေါက်ပြီမဲ့အဲ့ဒီနယ်ပယ်ထဲမှာတကယ်ရောက်ဖို့တော့တန်ရှင်တော်ဝိညာဉ်တော်ရဲ့နော်ဖွင့်ပြခြင်းလိုအပ်တယ်ဝိညာဉ်တော်ရဲ့အလင်းပေးခြင်းလိုအပ်တယ်အာမင်ဟုတ်တယ်တခါတော့ဦးနောင်နဲ့အရန်တိတ်ကောင်းအရန်ခွန်ကားရတယ်ဒါပေမဲ့တကယ်လက်တွေ့ဘလို့ရှင်မလဲဆိုတဲ့အခါမှာဝိညာဉ်တော်ကိုအမြဲတမ်းစောင့်မျှော်ပါအကူငယ်တောင်းကမ်းပါဝိညာဉ်တော်ဖျားပေါ့ပါခြင်းနဲ့လမ်းပြပါဉာဏ်မျက်စိအလင်းကိုပေးပါအာမင်ဘာကြောင့်လဲကျွန်တော်ကဘာသာတရားရဲ့အကျင့်တွေကအယူဆွဲနေပြီလေနော်တခုခုကောင်းကြည့်လို့ငါဘက်ကကောင်းရမယ်အစင်မပြေလဲငါဘာလုပ်ခဲလုပ်လဲတစ်ချိန်လုံး self center ပဲအမြဲတမ်းကိုပဲအမြဲတမ်းကြည့်နေတဲ့ဘ ഹു ပြိုးတဲ့အသက်တာအဲ့ဒီကနေခရစ်တော်ကိုပဲလုံလုံလျားလျားတရားမှာတရားဘလို့နော်ဘ ഹു ပြိုးပြီးအသက်ရှင်နေဆိုတာနောက်ရက်ဒီမှာဆက်ပြီးတော့ကျွန်တော်သွားမယ်ဆိုတော့ဒီနေ့မှာတော့ပေါ်လို့ငါကိုယ်တိုင်ကြိုးစားတာမဟုတ်ဘူးငါနဲ့အတူရှိသောဘုရားသခင်ဤဂျေဇုတော်သည်ကြိုးစားတော်မူ၏ဒါကြောင့်ဟန်ဆောင်ပြီးတော့ပင်ပန်းစားလည်းမလိုဘူးအရှိကိုအရှိတိုင်းအဖြစ်ကိုဖြစ်တိုင်းဒါကြောင့်ဒါဝိလည်းပဲခုနရှောလို့ဝတ်စုံဝတ်ဖို့ကြိုးစားတယ်အစင်မပြေဘူးအဲ့ဒါထားခဲ့လိုက်အာမင်သူများလှုပ်တူလိုက်လို့ဆိုသူများဝတ်တူဝတ်စမလိုဘူးကိုနီးကိုဟာနဲ့ဘုရားကောင်းချီးပေးမယ်နောက်ဆုံးသူဘာဝတ်လဲသူ့အကြောင်းသားဝတ်စုံပဲခါတိုင်းကြိုင်နေကြလောက်လွယ်လေးပဲခါတိုင်းကြိုင်နေကြတောင်ဝဲပဲခါတိုင်းပြစ်နေကြအဲ့ဒီကြောက်စရစ်လေးပဲအဲ့ဒါကောက်ထဲလိုက်တယ်ပြီးရောဒါကြောင့်အထူးတလဲအောင်မြင်ပွင့်ရန်အတွက်ရှောလို့ဝတ်စုံပါမဆိုတာမဟုတ်ဘူးသူငယ်စဉ်ကလေးကဝတ်နေကြလောက်နေကြသူ့အကြောင်းသားဘုံကအဖြစ်ကိုအဖြစ်တိုင်းအရှိကိုအရှိတိုင်းပဲဖခင်ကအောင်မြင်ခြင်းပေးခဲ့ပါတယ်ဟာလေလုယာဂေါ်လက်ချအနိုင်ပိုင်းခဲ့တယ်ခေါင်းကိုပိုင်းပြခဲ့တယ်အောင်မြင်ခြင်းတနိုင်ငံလုံးဆောင်ခြင်းပေးခဲ့တယ်ဟာလေလုယာသူတိတာတခုပဲရှိတယ်သူဟာဖခင်ရဲ့ bring in လူဖခင်ငါဘက်မှာရှိတယ်ဖခင်ငါဘက်ကနေစစ်တိုက်ပေးမယ်ဒီနေ့တကဘာလုံးသိရမယ်ငါဘယ်လောက်တော်တယ်ဆိုမဟုတ်ဘူးဖခင်တကယ်အသက်ရှင်ကြောင်းအေးသီလာတဲ့ကိုကိုတဲ့ဖခင်အသက်ရှင်ကြောင်းဒီနေ့သိရမယ်ဟာလေလုယာသူလှုပ်သမျှဖခင်ဘုံတော်အတွက်ပဲသူရည်ဆိုတာ Facebook မှာ like များဖို့မဟုတ်ဘူးအာမင်ဖခင်တကယ်အသက်ရှင်ကြောင်းဒီနေ့အားလုံးသိစေရမယ်ဒီနေ့မိုးကောင်းကငက်ဟိုကောင်းဒီတလောအစာရှောင်တာကြားပြီဒီနေ့မင်းအတောင်ငါကျွေးပြစ်မယ်ဒါပဲအာမင်အဲ့ဒီငက်ဒီမင်းအတောင်ငါကျွေးမယ်ဒါပဲဖခင်ငါဘက်ကနေစစ်တိုက်မယ်ဒါကြောင့် तू ကဘယ်တော့မှကိုဘယ်တော့မှအားမကူဘူးနော်ဒါဝိအသက်တာလေ bring in အဟောင်းထဲမှာနေပြီမဲ့ပြည့်ညက်တရားအထဲမှာ तू ရှိပြီမဲ့သူ့နှလုံးသားကဂျေဇုတရားနှလုံးသားနဲ့ तू ကြိုရှင်သွားတာအဲ့ဒါကြီးကြီးတယ်ငါတော့ပြောင်းပြန်နေတာကတော့ဂျေဇုတရားထဲမှာအသက်ရှင်တာကပြည့်ညက်တရား engine ကြီးနဲ့အဆင်မပြေဘူးဥတီရာကခါနန်ပြည်အတွေးခေါ်ကအေဂျစ်အတွေးခေါ်မရဘူးအဲ့ဒီအတွေးခေါ်မှာဖြုတ်မခြင်းခြေချခွင့်မရှိဘူးအာမင်ဟုတ်တယ်ခါနန်ပြည်အတွက်ဘာဖြစ်ရမလဲဘူတိစပီတိယုံကြည်ခြင်းအသစ်ဝိညာဉ်တော်တရားထဲမှာထည့်ရမယ်ဂျေဇုတရားအသစ်ထည့်ရမယ်အာမင်အဲ့ဒါမှခါနန်ပြည်ဆိုတဲ့ဘုရားခင်ဂတိတော်ရဲ့ကြွယ်ဝခြင်းတွေတစ်ခုပြီးတစ်ခုအပြည့်ဝခံစားမှာအာမင်ဒါကြောင့်ဒါဝိအယံအောင်စရာကောင်းတယ်ဘယ်တော့မှသူ့အကြောင်းကြွားဝါဒမရှိဘူးတချင်းဆိုရင်လည်းဘာဖြစ်လဲထောင်ရဖျားသည်ငါ၏ကြောင့်ငါ၏မျိုးရိုးနော်အမြဲတမ်းဖယားငါအစွမ်းစားဖြစ်တယ်ဆိုအစာပိုင်းမှာလဲအိုးထောင်ရဖျားအကျွန်ုပ်၏ခွန်အားဗလာဆိုသူ့ရဲ့ဗလာသူ့ရဲ့ခွန်အားအစွမ်းတတိပညာအရာရာအလုံးဟာကိုတော့ဒါကြောင့်ဖယားကိုအားကိုတယ်ဆိုတော့ဘာလဲဆိုရင်ဆရာဒေးဗစ်လည်းတစ်ခါပြောတယ်ဖယားရဲ့အားကိုအသုံးပြုတာအာမင်ဖယားအားကိုတယ်ဆိုဖယားတတ်နိုင်ခြင်းအမိပြုတာငါလှုပ်ထဲမယ်ငါချလိုက်မယ်ငါလှုပ်နေကြပါဘယ်တော့အဲ့လိုမဟုတ်ဘူးထာဝရဘုရားငါရဲ့အစွမ်းတကူထာဝရဘုရားငါရဲ့ခွန်နာဒါသူ့ခွန်နာသူမသုံးဘူးဟောလုံးဝအဲ့ဒါ surrender လုပ်တယ်ဖယားငါရဲ့အစွမ်းတတိငါခိုးလုံးရရဲတိုက်ငါရဲ့ကြောက်ဆောင် hallelujah ငါရဲ့ပညာဒါကြောင့်သူဖယားဂျေဇုရရှင်တဲ့အခါမှာလေယေရှုဟာတင်အားတဲ့အခါမှာတင်အစွမ်းတကူဖြစ်လာမယ်ဖ
pinya mere lu khanzara kama pinya le thu Yeshu phit la lai me lu de blu saka pyo mle thu Yeshu a tin ye nokka ne thwat de nokka pat daw saka phit la lai me amen blu u saung mle gaung saung mu pinya khrit daw phit la lai me da jaw ko ro ko be chin no a ko re ko ro chin no aswan sa ko ro chin no ye khona bla ko ro chin no ye nyan pinya a ya ya so da jaw Jesu ro the ma shin tan chin so da ga long long lia lia Yeshu ku taya ma taya a ko re ko ye phit chin lu haung ne pat ta a kaung long ta kha tha chin da me a khwet ma pe bu Yeshu ku be a yong pyu de Yeshu be a mi pyu de tu be a khwet pe de kha ma wi nyin no a phin tu ka be chin no do a phin a long long twa de Eddie Amura Soundjina, Eddie Korean Teta, Popare, Lanzane, Tanloide, Anayare. Auminchia Lan Lakutide. A Genova Zatine Chusada Cam, Nene Auminland, Nabalu Localo, Nabene Suit Down Calo, Nabe Johnny Singelo, Nabalu Boya Calo, Nabalu Pekan Calo. That made the gay. Jesu or Kanzada Kamale, Dawi Lube. Mia sort of seizing the payment of Sabu. A lume second name, Dawi Gabiore. E miala mia sort of seizing who, Gurago paid a sort of camare. Chinoro a pint the Kuma Mashibure. Guro Oxa Tega Ayago Gurago, Pian Beach Mia da Pede. Dajo, Jesu Rema, what you watching on my what you see out Madrido. Oh, Guro Champede. Da Guro Pedale. Goro pian pe khwin yara Jesu den ne amen so da Jesu ro khansa na long ta phit de amen byin ji phit twa bi bong de ko shi de byin ji phit twa bi da me tu a phit ko phit dain a shi ko shi dain shi ni se be nga byin ji ma lo so taw ja ba so da ri ma tong mu sai ka khong ni da chi mwan ni da tu chang ta bu wa dong nga lu be chi mwan ni se amen The Casa Jimmy Pura. You know what Tinaga? Young Legas at the Contechuame, the people in Tika in the Sheila cut it in now so much, Chow Kilube. And I go Yenjet Shin look, you know, Name it. And I said, and I Yenjet of Yento Dora. Korean Tetas a bed on my Yentos at Jamashu. Amen. Jans a pin lumuga, Popian Pesagino, Yakong Yam. A drill lumuga, the nature the knee, Pupin Jinkanyare. A boy younger, I tell you, Jala Lily, make up Siari Akung in Memia Luala Lilibe. Or no, make up Memia Konglam. And then a Pombu Lula. That means a dream Lugaram Hobu. Oh, grace upon grace, glory to glory, faith to faith. Amen. Then I thought at that Jito a pay in the Pibime, that Jorda paying a bed on the Piam job. Oh, Payago chit a pine, Loma Piamu. Pity a time pin knees, Kako Chimon knees, hallelujah. Take Hayabi, Jakabe, Payashima, Loma Chimon Janet, that's one yame. Amen. Tabe the shoe of me, mother, but I miss in a chilo macomo, no? To me, my G, ha, Ayocha. The Shemashira Gaume, the Pianas and a soma, and by cow, what they send them. Shimby and Pipi or Shokakoni. Krianzora, and low, no, Namona may lose them luba. Ah, Pogia the Kaziam luba, Konziam, Oziam lubabu, no? But I miss in it or take a sima pibu. Angry Mashivu, take a Mashivu. Being Pipi up. The low down, take a may at the labo. That bad I mean. Time a paya a mean mara of you. Hardy go, not sit on a tweet a call, man. Hallelujah. Eda Ichi, amen. Louis a chai, not you know, a teshimubu. Payarikin, Shima Tambu Shibu, Paya a thema puchinapu Ichi. The Kali Luga, a boy and love up thema pura. That Payaga and the Lona chain, eh? So do Pianaga, two main mapuras got Ichi, huh? Ha, may one Ioja. Take Kaliba say, only a pure party, Shalom Nidale. I go main pony, take a ballon, my face on a pianco, member Lomle, I shed them, image and I shed them. Bang, I won't know. Damn it, that we got. Ha, may my Sina Chile, no? May I begin to me, may appear by me, none of my chibian, none of I was starting it, begin to me, Patusan lane. None of a Georgian thing has a Patusan. Not Johnson, not Gire. Not Mutema. Begin a muse of Mashibu. Bay a thrilling asima, the Zenma Babu. Nabu two John Dao, Doju Donjama, she get a gown. Pama Moretu. Dame Eddie Buagani,
Gee, a good nanoma. Eat the nine also the pain pit. Chimo the paya. Era Jesu robe. Amen. Edama Piago Machimo in it. Napato to a chimomale. Amen. That don't do a pain pillar. Ha, Natolo, Nabalu leaching it. Nabalu training the gelo. Nabalu chagelo, Nabayan pillara. The conma pure. Do chanta buani, nan no teddy, sway core, chimo de paya, edabe, that Jesu alone dabe. Amen. A chimaza almianji, shine dogma. Na sort of yama matwala. Oh, payarkin Jesu. Dajang, Jesu or Madaba, a child of Mingla. General Mashibu. Amen. So Dajang Dini, a Teshin Jin, General Pity Jin, Jetty Jin, a mood or sound Jin. Alonga, General to payarkin ye, Jesu or Tegani, seated a yapipasi. Dajang think a dika chimazong tawandi. Crypto night peluti yam les or out, then you will win or lampiachin luade. Crypto belu shingaim les or Eddie Lua Cheli Yabube. Hallelujah. Jesu amu babies or Eddie pieces in them anajabu, Eda winging or masabu live lura. Eda mebis or not, Chau to the lube, a jaw meet the lube. Eddie Mamimachino, Talon along a Jagong Yamaba. Oh, a bobby, Talon about a young one there. That make me a jaw who mebis. Eddie ma, thou shalt set the larum. Hallelujah. Miji them a mura shuijo. What are the banners or Edabe? Amen. Eddie Jesu Tia Asagutin, Mizan Ganza, Eddie Masha, Tibison. Wow, Eddie Tema, Jean, a Lulia, Citola, the Gaunjidi. Lum Yauchini, 1 Yauchini, Boba Chindi. Amen. A load of miale, Babylon. Paya Gaunchi, a load of miale. See boy the Mari, a low miale me. Dame, a low miamia, come here, eat him and alone that Boba needer. Sega chillin needed. Boba so the seaman can't go in it. Pietnari kind to in it. Hallelujah. So, that don't you know at the Darema. Dawikedo. Jesus or Hema, Kalama, Jaunide, Jesus on a lone dane at the Shime. Jesus on a team. Eddie Tegani, a Lulia, Tolare, a Tisura, Edama Piashima, Payarkin, Lekane at the Tapilame. Amen. Payarkin, that they beat her, lay a scene say. Ka a scene say the Gaunjiri. Lulu like lame. Eddie Chounda ho, Jay ho, Tethy and Navani like lame. Lumyo chin in like lame, Joy watching in like lame. Amen.